Aloma Minglava, Dinizero, Siawiju Tengere, Bini Bono, I Bini go, through the Mopungi, Tipono. Depreciation, not go a bank reconciliation statement, allowing for double debt, a current prepayment, no I can't go, Serodima, Yambio Sinu Domabono. Say Domes, Diga theory Bini, Serupio Dome. Siawiju are this is your daughter. Rosiaro no Siawi this ago, the Anis of Piamichon Biro, or Mamma Halis repealed on my bono. Now the nanny Piapona Catarushin is a daisy tapiro, Piambio Sinu Mama. Erosero depreciation and Nibios Sabio Pure. Depreciation and Sabio Mesero, depreciation at the bureau, or Zero Ala. We know my Peter Samena Shivare, depreciation Samena Pono. I Samena Maso church labor. Romimaro Zero Dane but the beauty Bibabi. Division but the bios at Tinare Caniga final account here or Gonus or Tinare, division Maro. I see a Matinare at Danis Rushi, a giant Danny Peter Inga Tauja Tibono, I said a night and yes, yeah, division of the Yahu. Sunday to noon is Russian as set it down. Sunday to noon is set it down or divisions, yeah, no say by the ye baby draw my general. I say, which are both sides to the Bono. A giant Danny Peter. Inga Nibio, Taujari, Tessa night and nature, division, Asia, our Mapiwadi, who are Alisera, the Mapio the no? Ero, division about the bureau, Samana those at Mapono, chapter 6, division on occurrences. Jammy Messer Pioda, Messia, which you are Leminu Arima, the Charlie Pioda Varime. Ero, division on occurrences were a Pondy by Vizimia with a Musho G. Ero Pondy by Vizu, Besera, depreciation Tamusho. Assess team, Nankaran Sashi, current Sashi. Current access to the division Sholomia. Example, Nankaran access to bed, Tamusho, my period on Nankaran Seke, a yezo, the fine finance of the Yabame. Nankaran access of Blue Amu Surale, to my Yipitan. There are Nankaran access Surare, classify as Nankaran asset if their intent for use on a continuing basis in the business. Longane ma Yeshi Zeta, I don't be double you at Hare. La Yama Mobu Yishi don't be me. No, Aramu, Nankaran says, Pony MC Malukovare. How we do I pony by series or division showmans or division up at the bureau to a definition ipono. Table at the match clear. Depreciation, Tamusho Suragar is the measure of the cost of the economic benefit of the Nankaran says to each other. Manner deviation is the measure of the cost of Nankaran says. Rao Jarema Sava, attribute bureau. The economic benefits of the Galloons are tabby chalite. Nankaran said, Pondy by BCD cost a yentamu. Pondy by BC yentamus when a deep Pondy by BC was a about lesser economic benefit. Zero Longama tap below to a tone so a tombu like the Kama Yashi Dare, a Joe Jesu Zondias or Yashi Dare. Alu Yashi would do so about lesser that have been consumed. Consumed was a tombu like that, no? During the period. Zero single article, tennis or tennis, last of the lava, no? Umas was tennis dreambo, tennibo. I tenisa, the SS0 Longama, a Joe Jesus on the Yashi would to go tone so like your chat to our time at division of correct. So Longama, Morogaizi will like it, Longama don't be good. The Motoga will be a quick committee who cast a machine, ya, Chami Yansora, Pope Peters Rishi, Da Coma, Siwai Longama, a Joe Jesus on the Yashi Duare, the Motoga you don't so like it. Thou do don't so like your chat at Tamu time at division of correct. Example division the to define the Mamaga division the measure time about the cost of Nangaras. Nangaras time I Nangaras got a papiamle. Economic benefit. Long I a Joe Jesus on the Ashia, two about like that being consumed, don't so like during the period. Radimasaka only so likely Mataroshin, Jara, no? Now to Kuga, alternatively, Rana Mukwen in a definition of the Yadi. Depreciations is the symmetric allocation of the depreciable amount of an asset over its useful life. To a dome in the dambo mar, there was symmetric allocation suraka. How no? Niru Nimia, a cho chapi, a short chatware, among you division required.
So uma bigger Mizaji setting a wet hard send the woman. To a life cast send it. To a tamuga say they. Doubt the nickel down below yomle. Doubt to a say the look or a yentamu Costco. To a don't that useful like sending a side door. The nickel the things to be your jatters. I the nickel the things to laga. To a that dan to a yentamu go semantic allocation. How no? A chony of the Korean chap your short tamu. Short to do the Jamu division. Definition ကိုကြက်ထားမယ်ဆိုရင်เนาะဒါလေးကိုဆိုတော့ကြက်ထားဖို့လိုပါတယ်အဲ့တော့ depreciation ဆိုတဲ့အဓိပ္ပာယ်တန်ဖိုးလျော့ခြင်းဆိုတဲ့အဓိပ္ပာယ်ဒီဘာလို့ဆိုလိုတာလဲဆိုရင်စောစောပြောတဲ့ non current asset ကြီးကိုကျွန်တော်လုပ်ငန်းမှာသုံးစွဲလိုက်လို့အကျိုးကျေးဇူးတစ်စုံတစ်ရာဖြစ်ထွန်းလာရင်သူ့ကိုသုံးစွဲလိုက်လို့လျော့ကျတန်ဖိုးတိုင်းတာ depreciation လို့ခေါ်တယ်ဒါကိုဆိုတော့သိထားမယ်เนาะဟုတ်ပြီနောက်တစ်ခုက depreciable amount တော့ depreciation amount ကိုဘယ်လိုတွက်တယ်လဲ cost minus scrap value or residual value cost minus အရင်တန်ဖိုးတွေက scrap value လဲခေါ်တယ်ကျွမ်းကျန်တန်ဖိုး residual value ကျွမ်းကျန်တန်ဖိုး book value ကျွမ်းကျန်တန်ဖိုး carrying value ကျွမ်းကျန်တန်ဖိုးเนาะအဲ့တော့ဆိုလို့ရှိရင် final account တွေတင်တော့ဆိုလို့ရှိရင်final account ရဲ့ financial position non current asset မှာ column 3ခုကိုမင်းတို့မျက်စိတိုင်းမြင်ကြည့်လိုက်ပေါ့เนาะရှင်းဆုံး column cost အလဲက accumulated depreciation နောက်က carrying value ဒါဆို cost ထဲကဟုတ်เนาะ accumulated depreciation စုစုပေါင်း depreciation ကိုနှုတ်ရင်ဘာရလဲဆိုတော့ carrying value ရတယ်ဒါဆိုရင်စုစုပေါင်း accumulated depreciation ကိုလိုချင်တော့ cost ထဲက scrap value ပဲပြန်ပြီးတော့နှုတ်ရင် depreciable amount ပြန်ရတယ်ဆိုတာဒီလိုလေးလက်တွက်လို့ရတယ်ဟုတ်ပြီနော်ဒါလေးရဲ့သူပေးထားပါတယ်ကဲဒါကစရုပ်ခုပြောတာက depreciation define ရဲ့နောက်တစ်ခုက non current asset ဆိုတဲ့ definition တွေဆိုပြီးပြောတာပါဒါဆိုရင်ခု depreciation ကမှာ depreciation တွေ့ရမယ့် method တွေဆိုတော့ပြောမယ် depreciation method ကဒီမှာတော့ဆိုတော့3နည်းပေးထားပါတော့ပထမတစ်နည်းကတော့ဆိုတော့ final account မှာလည်းဒါလေးကိုမင်းတို့မြင်မှုပါတယ် straight line method or equal phase installment method straight line method မြင်ပြောင်းနည်း equal နော် equal ဆိုတာညီတူညီမျှဒီနေ့မှာတသိန်းရှော့နောက်နေ့လည်းတသိန်းအဲ့လိုရှော့သွားမှာကို equal လို့ဆိုတော့သုံးထားတာ phase ဆိုတာပုံသေးပဲဒီနေ့မှာတသိန်းနောက်နေ့လည်းတသိန်းဆိုတာပုံသေးပဲလေအဲ့တော့ပုံသေးဖြစ်နေတယ်အညီမျှဖြစ်နေတယ်တစ်ဆက်ထိဖြစ်နေတယ်ဆိုလို့ရှိရင်တော့ဒီမှာ straight တွေ equal တွေ phase တွေနဲ့ဆိုတော့သုံးထားပါတယ် straight line method equal installment method ဒါမှမဟုတ် phase installment method လို့ခေါ်တယ်အဲ့တော့သူကမြေကွန်းမှာတော့ဆိုတော့ straight line method လို့ပုံသေးမှတ်လို့မရဘူးเนาะဒီမှာရေးထားတဲ့ဝါဒလေးလို့ဆိုတော့နည်းနည်းရင်းနှီးအောင်ကြည့်ထားဖို့လိုတယ် equal installment method လို့ပြောရင်ဒါ straight line ပဲလေ phase installment method လို့ပြောရင်လည်းဒါ straight line method ကိုပြောတာဆိုတာသိထားမယ်ဟုတ်ပြီဒါဆိုဒီနည်းမှာ depreciation ဘယ်လိုရှာလဲ depreciation per annum equal to cost minus residual value or scrap value carrying value ပေါ့နော်ဒါကိုနှုတ်လိုက်လို့ရှိရင်အရင်တန်ဖိုးတွေကနေပြီးတော့ကျွင်းကြံတန်ဖိုးကိုနှုတ်လိုက်ရင်ရလာတဲ့တန်ဖိုးဟာဆိုတော့စုစုပေါင်းရော့ကျသွားတဲ့ depreciation ကိုပြောတာ accumulated depreciation total depreciation ရတယ်အဲ့ဒါကိုတစ်နှစ်စာလို့ကျင်တော့သူ့ရဲ့ year life estimate year life အသုံးဝင်သက်တမ်းနဲ့ဆိုတော့ပြန်စားလိုက်တာအဲ့ဒါတစ်နှစ်စာထွက်လာပါတယ်တဲ့ဒါထွက်လာတန်ဖိုးဒီအဲ့ဒါဒေါ်လာဆိုင်နဲ့ပါအနန်ဆိုတာတစ်နှစ်စာကိုပြောတာနော်ကဲဒါကပုံစံထဲမှာ straight line method မှာ percentage တွေမပေးဘဲနဲ့ cost တွေ scrap value တွေ life တွေပေးထားတယ်ဆိုလို့ရှိရင်တော့ cost ထဲကသူ့ရဲ့ကျွင်းကြံတန်ဖိုး residual value ပဲပြော scrap value ပဲပြော carrying value ပဲပြောเนาะအဲ့ဒါကိုနှုတ်ပြီးတော့ဘာနဲ့စားမလဲဆိုတော့ year life နဲ့ပြန်စားအဲ့ဒါတစ်နှစ်စာထွက်တယ်သို့မဟုတ် percentage ပေးထားလို့ရှိရင်တော့ percentage နဲ့ cost တင်ဆိုတာညှောက်လိုက်ရုံပဲဟုတ်နော်ပုံစံ percentage လည်းပေးတယ် scrap value လည်းပေးတယ် life တော့မပေးဘူးဆိုတော့ဒီလိုပြောင်းတော့ cost ထဲက scrap value ကိုနှုတ်ပြီးတော့ percentage နဲ့မြောက်ပါနော်အဲ့တော့ percentage နဲ့မြောက်တယ်ဆိုတာကဒီ life နဲ့မစားခြင်းလို့ဥပမာ9နဲ့စားမယ်ကိစ္စမှာ9နဲ့မစားခြင်းတော့ဥပမာ 20% နှိပ်လိုက်တဲ့သဘောမျိုးဒါနော်အဲ့တော့ cost minus scrap value ကိုတက်တန်းနဲ့မစားခြင်းလို့ percentage နဲ့ဆိုတာပြောင်းပြီးတော့နှိပ်ပြီးရှာလိုက်တဲ့သဘောပါဒါကြောင့်မလို့ဆိုတော့ depreciation straight line မှာဒီဟုတ်နော်ပုံစံ3ကိုဆိုတော့သဘောပေါက်ပါမယ်များသောအားဖြင့်တော့ဆိုတော့ cost နဲ့ percentage နဲ့မြှောက်တာပဲများတယ်ပေါ့နော်တခါကြလို့ရှိရင်လည်း percentage ပဲနဲ့လူမျိုးတွက်တာရှိတယ်တခါကျ percentage ပေးတယ် scrap value ပါလာလို့ရှိရင်ဆိုတော့ဒါကိုသွားမေးတတ်တယ်နော်cost ပေါ်မှာပဲ percentage တခုလည်းသွားနေလို့မရဘူး scrap value ပါတယ်ဆိုရင်တော့ cost က scrap value နှုတ်ကိုနှုတ်ရမယ် life ပင် life နဲ့စာ percentage ပင် percentage နဲ့မြောက်လို့သွားပေးရမယ်နော်ဒါက straight line method နောက်တစ်ခုကreducing balance method or diminishing balance method သူကတော့ reducing balance method ရော့ကျသွားတဲ့ short ချလိုက်တဲ့เนาะလက်ကျန်တန်ဖိုးမှာထပ်ပြီးတော့
deviation တွက်သွားတဲ့နည်းမျိုးလို့သူ reducing balance method လို့ခေါ်တယ်နောက်တစ်သူကို diminishing balance method လို့လည်းခေါ်တယ်ဒီလဲဟိုကတော့နှစ်ခုစလုံးဆိုတော့မှတ်ထား diminishing balance method ဆိုရင်ဒါ reducing balance method ပဲဒီမှာ deviation partner ဘယ်လိုရှာတယ် deviation partner တနည်းစာ depreciation partner လို့ကြည့်ရင် carrying value ကိုပေးစားတဲ့ percent နဲ့မြောက်ပေးရတယ်အဲ့ဒါ percent နဲ့ carrying value เนาะအဲ့မှာ carrying value တော့ပြန်ရှာပေးရတာပေါ့ where carrying value ဘယ်လိုရှာတယ်လဲ cost က total or သို့မဟုတ် accumulated deviation ကိုနှုတ်တာလေဒါ carrying value ရတယ်အဲ့ဒီရတဲ့ carrying value ရပြီဆိုမှပေးထားတဲ့ percent နဲ့တော့မြောက်ပေးရတယ်ဒါကြောင့်မလို့ reducing balance method မှာဟုတ်လား percent နဲ့ carrying value နဲ့မြောက်တယ် straight line method မှာတော့ percent နဲ့ cost နဲ့မြောက်တယ်ဒါလေးသိရအဲ့တော့ percent နဲ့ cost ဆိုရင် straight line method ဆိုရင် percent နဲ့ cost နဲ့မြောက်ကြည့်ဒါရှိရ final ကောက်မှလဲဆိုတော့ division တွက်တဲ့အခါမှာဒီဟာလေးဆိုပြောခဲ့ပူပါတယ် percent နဲ့ဟာလား reducing balance method ဆိုရင် percent နဲ့ carrying value နဲ့မြောက် percent နဲ့ carrying value ဆိုလို့ရှိရင်ဒါ reducing balance method ဒီမျိုးဆိုတော့သိထားမယ်တွဲပြီးတော့ဗောနော် page number 3 revaluation method ဆိုတာတန်ဖိုးပြန်လည်သတ်မှတ်တဲ့နည်းမှာ depreciation တွက်ပုံတွက်နေရတော့ depreciation ပါနဲ့ opening carrying value plus new addition opening carrying value ဆိုတာကဆိုတော့ non current asset မှာ depreciation နှုတ်ထားတဲ့ဟုတ်နော်ကျွင်းကြံတန်ဖိုးကိုပြောတာပါ opening carrying value new addition ဆိုတာထပ်ဝယ်တဲ့ purchase အသစ်ဝယ်တဲ့ non current asset အသစ်ဝယ်တာကိုပြောတာပါအဲ့တော့စင်းဖွင့် opening carrying value ထပ်ဝယ်တဲ့ new addition လို့ခေါ်တဲ့ purchase ပေါင်းပြီးတော့စင်းပိတ် carrying value closing carrying value နှုတ်ရင်အဲ့ထွက်လာဖြစ် division ပါနေရတယ်ဒါ revolution method ကတော့ကျွန်တော် depreciation ကမ်းမှာတိတ်ပြီးမသုံးဘူးနောက်တစ်ခန်းနောက်ခန်းနေဖြစ်တဲ့အခန်းကြီးဖြစ်တဲ့ single entry တို့ non trade မှာကျတော့ရှင်တော့ဒီဒါနဲ့ပတ်သက်ပြီးတော့တွေ့လာပါလိမ့်မယ်အဲ့မှာလည်းဆိုထပ်ပြောပါဦးမယ်အခုဒီ depreciation ကမ်းမှာတော့ပွား straight line တို့ reducing balance method တို့ပဲဆိုတော့အဓိကသုံးသေးတယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ဆိုတော့အခု depreciation sharing method 3မျိုးတည်သွားပြီဒါတည်သွားပြီဆိုတော့အဲ့ဒီ method တွေနဲ့ရှာလို့ရတဲ့ depreciation တို့ကစင်းသွင်းအောင်ဆိုတော့ဒီမှာ double entry ကိစ္စလာတယ် accounting procedure for depreciation ကိုစင်းသွင်းတဲ့ debit credit ဘယ်လိုစင်းသွင်းရမလဲเนาะဒီမှာတော့သူကပေးထားတာ straight line နဲ့ reducing balance method ဆိုရင်တော့ဒီတိုင်း debit credit ခေါ်မယ် revaluation method ကိုသုံးနေဆိုရင်တော့ရလာ depreciation ကိုဒီတိုင်းစင်းထည့်ပေးရမယ်ဟုတ်ပြီ straight line ရ reducing balance method ရ depreciation ရှာလို့ရရင်သူ debit credit ဘယ်လိုသွားလဲဆိုရင် depreciation expense account သို့မဟုတ် income statement မှာ debit ထည့်တယ် accumulated depreciation account မှာ credit side ထည့်ပေးရတယ် depreciation expense account ဆိုတာက depreciation expense account ဆွဲခိုင်းရင်တော့အဲ့ depreciation expense account နဲ့တန်းထည့်ရတယ်ပြီးတော့မှ accumulated depreciation account မှာ credit side သွားရတယ်ပြီး depreciation expense account ကြီးပိတ်ပြီးရင်အဲ့နှစ်မှာလာပေါ်တဲ့ depreciation ဒီဈေးအနေနဲ့ income statement debit side ကိုသူကသွားထည့်ရတယ်အဲ့ဒါကဒီ account ကနေတစ်ဆင့်ဒီလိုသွားတာအကယ်၍သူက depreciation expense account ဆွဲမခံအောင်ဆိုသူရှိရနှစ်ချုပ်စင်ဆွဲသလိုပေါ့နော်နှစ်ချုပ်စင်ဆွဲတဲ့အချိန်မှာရလာ depreciation expense account မထည့်တော့ဘူးလေနှစ်ချုပ်စင်တွေပဲသွားထည့်ရတယ်ဒါပေမဲ့ depreciation ဒီ financial statement နဲ့မှာ income statement မှာသူက debit side ဈေးနေမှာသွားပြတယ်ဒါကြောင့်ဒီမှာဒီနှစ်ခုရေးထားတဲ့ဥစ္စာသွားမရောနဲ့နော် account ထောင်ရင် depreciation expense account ကိုသွားထည့်ပါ account ထောင်မခိုင်းလို့နှစ်ချုပ်စင်ဆွဲနေဆိုရင်တော့ income statement မှာ debit side သွားထည့်ပေးရတယ် credit ကတော့ accumulated depreciation account မှာ credit side သွားပေးရတယ်အခုလို debit credit သွားတဲ့နည်းကိုတော့ကျွန်တော်က accumulated depreciation account ဖွင့်ထားတဲ့အတွက်ကြောင့်တနေ့ရော့သွားတဲ့ depreciation ဒီ non current asset account ကိုမသွားဘဲနဲ့ accumulated depreciation account မှာပဲတီးတန့်သွားပြီးတော့ပေါ်နေတာဖြစ်တဲ့ကြောင့်အဲ့ဒီနည်းကိုတော့ always non current asset account maintain at cost သက်ဆိုင်ရာ non current asset account ဒီဘယ်ချိန်မှကြည့်အရင်တန်ဖိုးတိုင်းပဲပေါ်နေတယ်ဟုတ်တော့ပထမနှစ်မှာလည်းအရင်တန်ဖိုးက1000ခွဲဆို1000ခွဲပဲဒုတိယနှစ်မှာလည်း1000ခွဲပဲဒီလိုသွားနေတာတတိယနှစ်လည်း1000ခွဲပဲထပ်ဝယ်တာမရှိရင်သူ့ရဲ့1000ခွဲတန်ဖိုးဒီနှစ်တိုင်း1000ခွဲနဲ့စင်းထဲမှာပေါ်နေလိမ့်မယ်ဟုတ်တော့အဲ့ဒါဆိုရင်ဒါဒီတနေ့ပြည့်ရော့သွားတဲ့တန်ဖိုးရော့သွားတဲ့အမောင့်ညာဘယ်ရောက်သွားလဲဆိုရင် accumulated dividend account တွေဆိုတော့သွားပြီးတော့ထည့်တာဒါကြောင့်သက်ဆိုင် non current asset account ဒီအများတန်းအရင်တန်ဖိုးတိုင်းပေါ်နေမယ်ဆိုရင်တော့ဆိုတော့ရော့သွားတဲ့ depreciation ကို accumulated dividend account ထောင်ပြီးတော့အဲ့မှာသွားထည့်ပေးရတယ်ဟုတ်ပြီနော်ဒါကြောင့်မလို့ဒီမှာဆိုတော့သိထားမှာကသက်ဆိုင်ရာ non current asset account တွေကို cost တန်ဖိုးနဲ့ထားတယ်လို့ပု္ပ္ပစာပြောရင်ဆိုတော့မဖြစ်မနေ accumulated dividend account ဆွဲပေးရမယ်ဆိုတော့သိရမယ်ပြီးရင် depreciation debit credit ဒီတိုင်းခေါ်ပေးရမယ်နောက်တစ်နည်းကတော့ revaluation method နဲ့တက်လို့ရ depreciation ကိုစင်းထည့်မယ်ဆိုလို့ရှိရင်တော့ debit က depreciation expense account သို့မဟုတ် income statement မှာ debit credit ကြတော့ accumulated dividend account မှာသွားတော့ဘူးเนาะ relevant non current asset ကသက်ဆိုင်ရာ non current asset ကိုသွားထည့်တာဒါဆိုရင်
ရော့ကြတော့တဲ့ depreciation က non current asset လို့ခေါ်တဲ့ရင်းတန်ဖိုးတွေကိုတွားထည့်လိုက်ပြီဆိုတော့မှသူ့ရဲ့အရင်းတွေကနေရော့ကြသွား depreciation နှုတ်ကိုနှုတ်ရတော့မယ်လေဒါဆိုရင်အရင်းတွေကအရင်းဖြစ်တဲ့ cost တွေကရော့ကြသွား depreciation ကိုနှုတ်လိုက်လို့ရှိရင်ပေါ်လာတန်ဖိုးတွေ carrying value နဲ့သွားပေါ်မှာပဲဒါဆိုရင်တော့ကျွန်တော်ဒီမှာ always non current asset maintain at carrying value သက်ဆိုင်ရာ non current asset အကောင်ကြီးကို cost တန်ဖိုးနဲ့မထားဘဲနဲ့ carrying value နဲ့တွက်တော့မယ်ဆိုရင်တော့ကျွန်တော်က accumulated dividend ကောင်ဆွဲစရာမလိုတော့ဘူးအဲ့ရော့ကြသွား depreciation ကိုသက်ဆိုင်ရာ non current asset ကောင်သွားပြီးထည့်ပေးရတယ်ဒါဆိုရင်တော့ကျွန်တော်က accumulated dividend ကောင်မဆွဲဘဲနဲ့ deviation ကိုဒီတိုင်းခေါ်ပြရမယ် deviation expense or income statement debit side relevant non current asset ကောင်မှာ credit side လို့ခေါ်ပါတယ်အဲ့တော့ဒီနည်းကတော့ဆိုတော့တိတ်တော့ဟလာမတွေ့ပါဘူးများသောအားဖြင့်တော့ဆိုတော့ဒီ straight line reducing နဲ့ပဲဒီ debit credit ဒီတိုင်းသွားတာပဲဆိုတော့တွေ့ပါလိမ့်မယ်အဲ့ဒါလေးဆိုတော့တစ်ချက်သိရမယ်ပေါ့နော်ကဲဒါကဆိုတော့စာမျက်နှာ31ကတမျက်နှာလုံးဆိုတော့ပြောတာပါအဲ့တမျက်နှာလုံးမှာဆိုတော့ခြုံပြောမယ်ဆိုလို့ရှင်တော့non current asset define depreciation definition ပြီးလို့ရှင် method 3နည်းကြောင်းပြီးအဲ့ method နဲ့ရှာလို့ရ depreciation ကို debit credit ခေါ်တဲ့အကြောင်းนี้ဒီမှာဆိုတော့ပါဝင်သွားပါတယ်เนาะပြီးနောက်တစ်ခုကစာမျက်နှာ32အဲ့တော့ဒီစာမျက်နှာ32မှာဆိုတော့ဘာတွေ့ရမလဲဆိုတော့လုပ်ငန်းထဲမှာရှိတဲ့ပုံသေးပိုင်းပစ္စည်းတွေကိုဆရာတို့ကထုခွဲရောင်းချမယ်အဲ့ဒါကို disposal non current asset လို့ခေါ်တယ်ပုံသေးပိုင်းပစ္စည်းများထုခွဲရောင်းချခြင်းအဲ့တော့ disposal ဆိုတဲ့သဘောတရားကရောင်းချလိုက်မှ disposal မဟုတ်ဘူးเนาะလက်ရှိလုပ်ငန်းထဲမှာသုံးနေတဲ့မော်တော်ကား5စီးရှိတယ်အဲ့ဒီမော်တော်ကားတစ်စီးကိုရောင်းလိုက်တယ်ဆိုရင်အဲ့ရောင်းထုတ်လိုက်တဲ့အဲ့မော်တော်ကားယူဆိုတော့ disposal လုပ်ပေးရတယ်ဟုတ်နော်ဒါလုပ်ငန်းထဲမှာသူကမရှိတော့ဘူးဆိုရင်သူ့ကိုစင်းနေတွေကနေဆိုတော့ဖယ်ရတယ်ဖြောက်ရတယ်အဲ့ဒါကို disposal လုပ်တယ်လို့ခေါ်တယ်တော့မဟုတ်အဲ့ဒီမော်တော်ကားကြီးကသွားလာနေလမ်းမှာ accident ဖြစ်သွားတယ်ပျက်စီးသွားတယ်ဒါဆိုရင်စင်းတွေကသူ့ကိုပြန်ဖယ်ရမယ်ဖျက်ရမယ်တော့မဟုတ်အဲ့မော်တော်ကား A ကိုနောက်ထပ်မော်တော်ကားအသစ် D နဲ့ထပ်ပြီးတော့လဲလှယ်လိုက်မယ်ဆိုရင်လည်းအဲ့မော်တော်ကား A ဒီလုပ်ငန်းထဲမှာမရှိတော့တဲ့အတွက်ကြောင့်သူ့ကိုစင်းတွေကပယ်မယ်ဖြတ်မယ်အဲ့တော့ရောင်းမှ disposal မဟုတ်ရောင်းလိုက်လို့ရှင်လဲ disposal ပြတ်သွားရင်လည်း disposal အသစ်နဲ့အဟောင်းနဲ့လဲသွားရင်လည်း disposal ဟုတ်တော့အဲ့လုပ်ငန်းထဲမှာမရှိတော့တဲ့ asset ကိုစင်းအရာကျတော့ဖယ်တာဖြောက်တာကို disposal လုပ်တယ်လို့ခေါ်ပါတယ်မမလိုကတော့ထုခွဲအောင်ချခြင်းလို့ခေါ်တာပေါ့ဟုတ်ပြီဒါဆိုရင်စောစောဒီကောင်ယူရောင်းလိုက်ပြီးဟုတ်နော်အသစ်နဲ့အောင်နဲ့လဲလိုက်ပြီးဖြက်စီးသွားပြီဆိုရင်လုပ်ငန်းထဲမှာသူကရုပ်ဝတ္ထုအပြင်မရှိတော့မရှိတဲ့အတွက်စင်းထဲမှာတော့သူကဘာဖြစ်နေလဲဆိုတော့ပေါ်နေသေးတယ်ဥပမာမော်တော်ကား A ကမော်တော်ကား A ကဆိုတော့ဝယ်ထားတာ9နှစ်ရှိသွားပြီဒါ9နှစ်မြောက်ရောက်နေပြီဆိုရင်စင်းထဲမှာသူက9နှစ်စာပေါ်နေပြီဟုတ်ပါတော့9နှစ်စာပါပေါ်နေသူ့ရဲ့အရင်တန်ဖိုးထဲမှာလည်း9နှစ်စာဆိုတော့သူ့ရဲ့အရင်ကြီးကပေါ်နေမယ်အဲ့9နှစ်လုံးလျှော့လာခဲ့တဲ့ depreciation ကြီးကလည်း accumulated dividend ကောင်တော့ပေါ်နေမယ်ဟုတ်တော့ဒါဆိုရင် तू ကရုပ်ဝတ္ထုအပြင်လုပ်ငန်းထဲမှာမရှိတော့ဘူးစင်းရရှိနေတဲ့ဒီ A ရဲ့မော်တော်ကားကြီးရဲ့အရင်တန်ဖိုးရဲ့သူ9နှစ်စာရော့ထား depreciation တန်ဖိုးတွေကိုစင်းနေရရင်တို့ကနေ remove လုပ်တော့မယ်ဟုတ်နော်အဲ့ဒါကို disposal လုပ်တယ်လို့ခေါ်ပါတယ်အဲ့တော့ disposal လုပ်မယ်ဆိုလို့ရှိရင်အဓိကဆိုတော့အကောင့်3កောင်ထောင်ပြီးစဉ်းစားရတဲ့အချက်ကတော့4ချက်နဲ့ debit credit ခေါ်ရတယ်အကောင့်3កောင်ကတော့ရောင်းချလိုက်တယ်ဆိုတော့အဲ့ဒီ asset ကြီးရဲ့ non current asset cost account ထောင်ရမယ်သူနဲ့သက်ဆိုင်တဲ့ accumulated depreciation ကောင်ဆွဲရမယ်နောက်တစ်ခုက disposal ကောင်ဆွဲရမယ်ပေါ့နော်3កောင်ထောင်ပြီးအချက်4ချက်ဆွဲနေမှာဆိုတော့ပြောရဲသူ့ရဲ့အရင်တန်မို့စင်းနေရပြန်ဖြောင်းမယ်နောက်တစ်ခုကသူ short လိုက်တဲ့ depreciation တွေကိုစင်းနေရပြန်ပြီးတော့ဖြောင်းမယ်ပြီးရင်အဲ့ဒီကောင်ကြီးရောင်းလိုက်လို့ရှုံးသလားမြတ်သလားဆိုပြီးတော့ disposal ကောင်းထောင်ပြီးတော့သူကစဉ်းစားပြရမယ်။ဒါမလို့အရင်ဆုံးနံပါတ်1ကတော့ transfer the original cost price of the asset so to an asset disposal ကရောင်းချလိုက်တဲ့ asset ကြီးရဲ့ original cost တန်ဖိုးကြီးကို asset account ကနေပြီးတော့ဟုတ်နော်ဘယ်ကိုရွှေ့လိုက်မလဲဆိုရင်ထုခွဲရောင်းချတဲ့စင်းတွေကိုရွှေ့လိုက်တော့မယ်ဒါ asset account ကသူ့ကိုဖြောက်ပြီးတော့ဟုတ်နော်ထုခွဲရောင်းချတဲ့စင်းတွေကိုပို့လိုက်ပါဒါဆိုရင် asset တွေကဝယ်ရင် asset account မှာ debit side ထည့်တယ် asset တွေရောင်းရင် asset account မှာ credit side ထွက်ပြပေးရဒါကြောင့်မလို့ asset account မှာ non current asset account မှာ credit နဲ့ထွက်သွားမယ်အဲ့ထွက်သွားတဲ့ amount ကြီးကဘယ်ရောက်သွားမလဲထုခွဲရောင်းချတဲ့ဆိုရင် disposal account နဲ့ရောက်သွားမယ်ဒါကြောင့်မလို့ရောင်းလိုက်တဲ့ asset ကြီး original cost ဆိုစင်းရ remove လုပ်ပါဆိုရင် debit က disposal account မှာ debit credit က non current asset account မှာ credit ကဲဒါဆိုရင် non current asset account မှာအဲ့ဒီ asset ကြီးရဲ့တန်ဖိုးမရှိတော့ဟုတ်ပြီနော်နောက်ဒုတိယတစ်ခုကတော့သူ့ကို short ထားတဲ့ depreciation တွေကို accumulated depreciation ကောင်တွေကနေဖယ်မယ် remove လုပ်မယ် transfer the total depreciation already charged ဟိုအရင်တုန်းက short လာခဲ့တဲ့စုစုပေါင်း depreciation တွေကိုဘယ်ကိုရွှေ့လိုက်မလဲဆိုရင် disposal ကောင်တွေကိုရွှေ့လိုက်
accumulated dividend ဆိုတာက credit balance credit side မှာရှိနေတဲ့အမောင့်အဲ့ဒါယူဆိုတာစင်းရဖြောက်မယ်ဆိုရင်เนาะ debit ကိုပြန်ပို့ရပါတယ်ဒါကြောင့်မလို့ accumulated depreciation ကောက်မှာ debit credit ကတော့ disposal ကောက်နဲ့ကို credit side ရောက်သွားတယ်ဒါဆိုရင်ဒီနံပါတ်1နဲ့ဒီသူ့ရဲ့ရင်းတန်မိုးတွေဟုတ်နော် non current asset cost ကောက်နေရနေပြီးတော့ disposal ကောက်နဲ့ရွှေ့လိုက်ပြီးသူ့ရဲ့စုစုပေါင်း depreciation တွေကိုလည်း accumulated dividend ကောက်နေရနေတစ်ဆင့် disposal ကောက်နဲ့ရွှေ့လိုက်ပြီးဒါဆိုတတိယတစ်ဆင့်ကတော့ဒီ asset ကိုတို့ကရောင်းလိုက်လို့ပတ်စံရတယ် amount received on disposal ပေါ့နော်ရောင်းလို့ပတ်စံရတယ်ဆိုရင် debit credit လို့သွားမလဲပတ်စံကတော့ cash and bank ကောက်မှာ debit disposal or non current asset ကောက်မှာ credit side လို့ခေါ်ပါတယ်ကဲဒါရောင်းလို့ပတ်စံရတယ်အကယ်၍ရောင်းလို့ပတ်စံရတာမဟုတ်ဘဲနဲ့အသစ်နဲ့အဟောင်းနဲ့လဲမယ်ဆိုရင်ရောဒါဆိုရင်တော့ပတ်စံရတာမဟုတ် cash and bank မှာ debit သွားထည့်လို့မရတော့ဟုတ်နော်မော်တော်ကားအသစ်ကြီးရတာဒါကြောင့်မို့ဒီ debit နေရာမှာဆိုတော့ဘာစသွင်းမလဲ non current assets အကောက် debit disposal ကောက်မှာ credit ဖြစ်သွားပါလိမ့်မယ်ဒါကြောင့်မလို့အသစ်နဲ့အဟောင်းနဲ့လဲတယ်ဆိုရင်တော့ဒီနားမှာဆိုတော့ cash and bank လို့မလာဘူး non current asset မှာ debit disposal ကောက်မှာ credit side လို့သွားပေးရမယ်နော်အဲ့တော့ဒီမှာတော့ဆိုရေးထတာမရှိဘူးပေါ့အဲ့တော့မင်းတို့စာအုပ်ထဲမှာဒီဘက်မှာဆိုတော့ရေးလိုက်ပေါ့နော်အသစ်နဲ့အဟောင်းနဲ့လဲလျင် debit က non current asset credit က disposal ကောက်ဆိုပြီးတော့ဒီဘက်မှာဆိုတော့မှတ်သားပေးထားပါဒါအသစ်နဲ့အဟောင်းနဲ့လဲတယ်ဆိုတော့ပုံစံလေးပါလို့ရှိရင်เนาะအဲ့ဒါလေးဆိုတော့စဉ်းသွင်းပေးရမယ်เนาะကဲဟုတ်ပြီဒါဆိုရင် disposal ကောက်မှာဒီ3ချက်စုံသွားလို့ရှိရင်တော့ဒီ asset ကြီးအောင်လိုက်လို့ရှုံးသလားမြတ်သလားဆိုတော့တို့ကတွေ့ရတော့မယ်အဲ့ရှုံးသလားမြတ်သလားတဖို့ဆိုတာက disposal ကောက်ပိတ်ပြီးပေါ်လာရင်ဆိုတော့အရှုံးမြတ်ဆိုတော့သိပြီရမလို့ဆိုတော့ disposal ကောက်ပိတ်ပြရအဲ့ disposal ကောက်ပိတ်ပြီး reserve profit loss profit on disposal ကောက်ပြလို့မြတ်ပြီးလို့ရှင်မြတ်တယ်ဆိုရှင် disposal ကောက်မှာ debit လာပေါ်လိမ့်မယ်ပြီးရင်တော့ statement of profit loss ကောက်မှာ credit side သွားပြရမယ်အမြတ်ဆိုတော့ incomeဖြစ်တဲ့ကြောင့် profit loss credit side သွားထည့်ရတယ် disposal ကောက်မှာတော့ debit လာပေါ်တယ်အဲ့တော့ disposal ကောက်ပြလို့ရှင်ဆိုတော့ဟာလား closing လို့သွားလို့မရဘူး debt မှာလာပေါ်ရင် profit statement of profit လို့ရေးပြရမယ်အဲ့ဒါမြတ်တာအကယ် credit side မှာလာပေါ်ရင်ရော credit side မှာလာပေါ်ရင်တော့ဟာလားဒါရှုံးတော့တာလေဒါ debit မှာ statement of profit မှာ debit side သွားမယ်သွားပြီးလို့ရှိရင်credit က disposal ကောက်မှာ credit side သွားထည့်ပေးရမယ်အဲ့တော့ဆရာကဒီမှာdisposal ကောက်အဓိကဆွဲရခြင်းရွေးချက်ကတော့ရှုံးသလားမြတ်သလား profit loss သိဖို့အတွက်ဆိုတော့ disposal ကောက်ဆွဲရခြင်းဖြစ်ပါတယ်เนาะအဲ့တော့ဒီနောက်ထပ်အောက်မှာထပ်ပြီးတော့ account format လေးဆိုတော့တစ်ချက်ကြည့်လို့ရှိရင် non current asset cost account သူနဲ့ပတ်သက်တဲ့ accumulated depreciation account နောက်တစ်ခုက disposal account ဆိုပြီးတော့ account 3 account တွေ့ပါလိမ့်မယ်ဒီမှာတော့ဆိုတော့သူရဲ့ structure လေးတော့ဆိုတော့မှတ်ထားပါเนาะ non current assets မှာဒီအချက်၄ချက်ပဲဆိုတာရှိတယ်တိုးချုံမှတ်လို့ရှိရင်ပေါ့เนาะပထမတစ်ချက်ကတော့သူ open နေပေါ့access period ကြောင့်သူ open နေတဲ့ debit side လာပေါ့ဒီမှာတော့သူ A နဲ့ B ဆိုတာကတော့A နဲ့ B နဲ့ C ပေါ့เนาะဆိုတာမော်တော်ကားဆိုရင် A တစ်စီး B တစ်စီးပေါ့အဲ့တော့ဒီမှာ open နေ B ဆိုတာ A ရယ် B ရယ်လို့ခွဲမှာမဟုတ်ဘူးအားလုံးပေါင်းပြီးထည့်ထားတဲ့သဘောနောက်တစ်အသစ်ဝယ်တယ်ဆိုရင်ဒီမှာ cash and bank ဆိုပြီးအသစ်ဝယ်လိုက်တယ်ဒါမော်တော်ကား E ပေါ့เนาะဒီလိုလာတယ်ဒါဆိုရင် non current asset debit side မှာ open နေရဲ့အသစ်ဝယ်တာဆိုတော့ရှိမယ် credit side မှာကြာတော့ disposal ရောင်းလိုက်တာပေါ့เนาะရောင်းတာပါအဲ့ဒီရက်ထမှာ A နဲ့ B မှာဆိုတော့ A ကိုရောင်းလိုက်တယ်ဆိုလို့ရှိရင်เนาะဒီ non current asset A နဲ့ B က debit side မှာရှိနေ A ရဲ့တန်ဖိုးကို credit side ကိုဆိုတော့ရွှေ့လိုက်တာအကောင့်မှာတော့ဆိုတော့ debit နဲ့ credit ကနှုတ်တန်အတူပဲလေတဲမှာရှိတဲ့အမောင်ကြီးကိုနှုတ်ချင်အဲ့အမောင်တိုင်းပဲ side ပြလဲဆိုတော့ credit side မှာပိုက်တာပဲအဲ့ဒီပဲတော့ဒါနှုတ်တဲ့သဘောပဲအဲ့တော့ဒီမှာရောင်းလိုက်ပြီဆိုလို့ရှိရင် disposal ဆိုပြီးတော့ဒီဘက် credit side မှာဆိုတော့ပို့ပေးမယ်ရောင်းလိုက်တဲ့ A ရဲ့တန်ဖိုးပေါ့နော်ဒါဆိုရင်ဆိုတော့ဒီအချက်၃ချက်ပြီးပိတ်အောင်မယ်ပိတ်တဲ့အခါကျတော့ A နဲ့ B ရဲ့ E ရဲ့ရှိတဲ့ထဲမှာ A ကိုရောင်းလိုက်တယ်ဆိုရင်ဘာနဲ့သူကျန်လဲဆိုတော့ B နဲ့ E နဲ့ပဲကျန်တော့ဆိုတော့ closing ဒီ B တန်ဖိုးနဲ့ E တန်ဖိုးနှစ်ခုပဲပေါင်းချင်းလာပေါ်လိမ့်မယ်အဲ့ဒီပဲနော်ရမလို့ non current asset အကောင့်မှာဆိုတော့အဓိကသိရမှာက debit side မှာ open ရှိမယ်အသစ်ဝယ်တာရှိမယ် credit side မှာအဟောင်းရောင်းလိုက်တာရှိမယ် disposal ပြီးရင်တော့ sin pay လက်ကျန် closing ရှိမယ်ဒါကတော့ဒီ A B နဲ့ဆိုတော့ဥပမာပေးထားပါ accumulated deviation လည်းအဲ့တိုင်းပဲအဲ့တော့ A နဲ့ B နှစ်ခုဒါအရင်တန်မှု short ထားတဲ့ deviation ဒီဘက် credit side မှာလာပေါ်လိမ့်မယ်အဲ့ဒါဆိုတော့ C နဲ့ D လို့ခေါ်ပါတယ်အဲ့ C နဲ့ D ဒီ non current asset A နဲ့ B ကို short ထားတဲ့စုစုပေါင်း deviation ပေါ့နော်အဲ့တော့ accumulated division ဖြစ်တဲ့ကြောင့် credit side မှာ open နေလာပေါ်မယ် open နေလာပေါ်ပြီးအဲ့ C နဲ့ D မှာဒါ A ရဲ့ division က C လေဒါဆိုရင် A ကိုရောင်းလိုက်တယ်လို့သူ့ရဲ့ division C ကိုလည်း sin နဲ့ပြန်ဖြတ်မယ်ဆိုတော့ကြောင့် C ကို debit side ပို့လိုက်တယ်ဘယ်ရောက်လဲဒါ disposal account ကိုရောက်သွားမယ်ဟုတ်ပြီနော်ဒါဆိုရင်
credit side မှာဘာထပ်ရှာမလဲဆိုတော့အဲ့နှစ်အကုန်မှာလုပ်ငန်းထဲမှာသုံးထားတဲ့ assets တွေကိုတန်ဖိုးလျှော့မယ် division for the year တနည်းစာလေးဆိုတော့ထပ်ရှာပေးရမယ်အဲ့လိုရှာပြီးတော့မှပိတ်လိုက်ပေါ်လာတဲ့တန်ဖိုးဒီဒါ balance လို့ခေါ်ပါတယ်ဒါ accumulated division ကောင်းရဲ့ structure လေးပေါ့အဲ့တော့ accumulated division ကောင်းမှာမင်းတို့မှတ်ထားမှာ credit side မှာ opening ရှိမယ်ပြီးရင် debit side မှာ disposal ရှိမယ်ပြီးရင် credit side မှာ division for the year ရှိမယ်ပိတ်လိုက်ရင်ဒါ closing balance CD လာပေါ့မယ်အဲ့လိုလာပေါ့မယ်ဟုတ်ပြီနောက်တစ်ခုက disposal ကောင်း disposal ကောင်းကတော့စောစောက assets credit side ကနေပြီးတော့asset ကောင်းနေဖယ်လိုက်တဲ့assets cost တန်ဖိုးဒီ disposal ကောင်းမှာ debit side ရောက်သွားတယ် depreciation တွေကနေ credit division ကောင်းနေရနေပြီးတော့ရောင်းလိုက်တဲ့ asset ကြီးရဲ့ depreciation ကိုဖယ်လိုက်တဲ့ disposal ကောင်းတွေရောက်လာတယ်ဒီလိုပြန်သွားတယ်เนาะစာရေးတဲ့အခါမှာကျတော့ရှင်လဲဒါ accumulated division ကောင်းဒါကြောင့် non current asset ကောင်းဒီလိုကြီးဆိုတော့ရေးပြရတယ်ပေါ့เนาะပြီးရင်ဒါ non current asset က original cost disposal ရောက်လာတာပြီးရင်အဲ့ non current asset ရဲ့စုစုပေါင်း depreciation to date of disposal ရောင်းတဲ့နေ့ကနေပြီးတော့ဝယ်တဲ့နေ့ကနေပြီးတော့ရောင်းလိုက်တဲ့နေ့ဒီစုစုပေါင်း depreciation ပေါ့เนาะဒါစင်းထဲကနေဖယ်လိုက်တာ disposal ရောက်လာတယ်ပြီးလို့ရှင်တော့ရောင်းလို့ပတ်စံရပြီဆိုတဲ့ပဲね cash amount မှာ debit disposal ကမှာ credit side ဒါ cash revenue receipt ဒါထည့်တယ်အဲ့သုံးချက်ပြည့်စုံသွားပြီးပြီ disposal ကောင်းရပေးလိုက်အောင်ပိတ်လိုက်လို့debit မှာလာပေါ်ရင် statement of profit and loss တွေကိုသွားမယ်အဲ့ဒါ profit on disposal မြတ်တာဟုတ်နော် income side income channel သွားထည့်မှာ disposal မှာ debit profit မှာ credit side သွားမယ်ဒီကေဒီဘက် credit side မှာလာပေါ်တော့အဲ့ဒါ statement of profit and loss ကိုသွားမယ်ဒါ loss on disposal ဖြစ်တယ်လို့ခေါ်ပါတယ်သူ့ debit credit ခွင့် disposal ကမှာ credit side profit and loss ကမှာ debit side သွားပါလိမ့်မယ်ဟုတ်ပြီနော်ကဲဒါကတော့အကောင့်၃ခုနဲ့ပတ်သက်ပြီးတော့ဇတို့ရှင်းပြပြလိုက်တာပေါ့နော်အဲ့တော့အခုဒီ division မှာစာမျက်နှာ2မျက်နှာပေါ့နော်31နဲ့32မှာဇတို့ဘာတွေသိထားမလဲ31မှာတော့ဇတို့ non current asset definition နောက်တစ်ခုက depreciation ရဲ့ definition ပြီးရင်depreciation share method 3နည်းအကြောင်းရလာ depreciation debit credit comment ဆိုလို့ရှိရင်ဘယ်လို debit credit သွားရမလဲဆိုတဲ့အကြောင်းစာမျက်နှာ32မှာတော့ non current asset ရောင်းလိုက်တဲ့ disposal ဖြစ်သွားအကြောင်းအရာပေါ့နော်အဲ့ဒီမှာဆိုတော့အကောင့်3ကောင့်ထောင်အချက်4ချက်နဲ့စဉ်းစားမယ်ဆိုရင်ဒီ debit credit ကိုတော့ဒီအတိုင်းဆိုတာ procedure တိုင်းဆိုတာမှတ်သားပြီးတော့ကြက်ထားဖို့လိုပါတယ်ပြီးရင်သူ့ရဲ့ account structure လေးပေါ့နော်non current asset account ဒီ opening debit မှာအသက်ဝင် debit အဟောင်းရောင်းရင် credit side ပြီးရင် closing ပေါ့မယ်credit division account structure တော့ credit side မှာ opening division for the year ပြီးရင် debit မှာ disposal division ပြီးရင် closing ပေါ့မယ်ဒါလေးဆိုတော့သိချမှာပေါ့နော်ကဲဒါဆိုရင်ဆိုတော့နောက်တစ်မျက်နှာဖြစ်တဲ့နောက်တစ်မျက်နှာမှာတော့ဆိုတော့ပြောရမယ့်အကြောင်းအရာလေးဆိုလို့ရှိမယ်အဲ့ဒါကreason of depreciation ခေါ်တာပေါ့နော် depreciation ရော့ကြရင်တဲ့ reason အကြောင်းပြချက်တွေအကြောင်းရင်းတွေပေါ့အဲ့တော့ဒီမှာ reason လို့လဲဆိုတော့သုံးတယ် CAUSC causes လို့လဲသုံးတယ်နော် causes of depreciation CAUSC causes of depreciation လို့လဲသုံးတယ်အကြောင်းရင်းစနစ်တွေဘာဖြစ်လို့တန်မိုးတွေရော့ကျသွားလဲဆိုတဲ့အကြောင်းရင်းစနစ်ကိုသူပြောတာအဲ့တော့ဒီမှာခွဲခြားသိဖို့လိုတယ်ရှေ့မှာက depreciation ရဲ့ definition ဒီရင်းဆိုတာက ISS တွေကိုလုပ်ငန်းမှာစီးပွားရေးအကျိုးပြုရဖို့အတွက်သူ့ကိုအသုံးချလိုက်လို့ရော့ကျသွားတဲ့တန်ဖိုးကိုတိုင်းတာတာဒါ depreciation definition ဟုတ်နော်အခုပြောရဥစ္စာ depreciation ရော့ကျခြင်းရဲ့ဈေးမြစ်တွေကိုပြောတာရော့ကျခြင်းဈေးမြစ်တွေပြောတာဒါ depreciation ရော့ကျခြင်းဈေးမြစ်တွေမှာဘာတွေပါလဲ absoluteဆိုတာကခစ်ကုံသွားတာခက်မမီတော့တာနော် update မဖြစ်တော့တာဒီလိုဟာမျိုးတွေကိုဆိုတာ absolute ဆိုတာအသုံးတယ်နော်အဲ့တော့အဝိထက်လိုဟာမျိုးပေါ့နော်ဒီမှာ2000ခုနှစ်တုန်းကဒီ design ဒီအဝိထက်တွေကဆိုတော့ popular ဖြစ်တယ်ပေါ့ခက်စားတယ်ပေါ့ဒါပေမဲ့ကျန်2000ခုနှစ်ကနေသွားရင်2005ခုနှစ်ကျတော့အဲ့အဝိစား design က outdate ဖြစ်သွားပြီလေသူ့ဘာအစ်စ်ပဲပြောပါပြောဒါဆိုခက်နောက်ကျသွားတဲ့အတွက်ကြောင့်သူကတန်ဖိုး auto ရော့ကျသွားတယ်အဲ့သဘောတရားပဲ absolute sense နော်ခက်ကုန်သွားတယ်ခက်နောက်ကျသွားတယ်နောက်တစ်ခုက passing of time ဆိုတာအချိန်ကြောင့်လည်းတန်ဖိုးရော့ကျသွားတယ်အချိန်ကြောင့်တန်ဖိုးရော့ကျသွားဆိုတာအချိန်ဆိုတာဖြတ်တန်းသွားတဲ့ခါကျလို့ရှိရင်သူကတန်ဖိုးအလိုလိုရော့ကျသွားတဲ့ဟာမျိုးတွေရှိတယ်ဘယ်လိုဟာမျိုးလဲဆိုတော့တို့ငှားရမ်းတဲ့ဟာမျိုးတွေပေါ့နော်အသုံးပြုတဲ့နေရာမှာငှားရမ်းကလိုဟာမျိုးငှားရမ်းလိုက်တယ်ဆိုလို့ရှိရင်ဒါတနစ်ဆောင်နဲ့ငှားရမ်းပထမ12လစာပတ်စံပေးပြီးသွားပြီဒါဆိုရင်ပထမဇန်နဝါရီလပြီးသွားရင်ဟုတ်နော်ကျန်30ပြီးသွားတယ်ဇန်နဝါရီလပြီးသွားအဲ့ဇန်နဝါရီလစာပြီးသွားပြီဒါဆိုရင်ဆိုတော့12လမရှိတော့ဘူး17လစာပဲဆိုတော့ရှိတော့ဟုတ်အဲ့လိုမျိုးသူက
အချိန်တိုင်းတာပြောင်းလဲကြောင်းလည်းတန်ဖိုးရောကြသွားတယ် now wear and tear ဆိုအဝတ်ထန်တဲ့ဆိုတာအဝတ်ပြန်တာကိုပြောတာဝတ်ထက်ဆိုတာ absolute မှာလဲဆိုတော့ဥပမာပြလိုက်တယ်ဟလားဝတ်ကဟလား5သိန်းပေးရတဲ့အင်ကြီးဟလားဒါ5သိန်းပေးရတဲ့အခုဝယ်တော့အစ်စ်လေအစ်စ်ချက်ချင်းကောက်ဝတ်ပြီးလို့ရှိရင်နောက်နေ့ပြန်ရောက်4သိန်းလည်းမရ5သိန်းလည်းမရအဟောင်းဖြစ်သွားတာပဲဟုတ်တော့ဒါဝတ်ဆင်လိုက်လို့တန်ဖိုးရောကြသွားတယ်ပေါ့ now tear ဆိုတာကအငွေ့ပြန်တာငွေ့ပြန်တယ်ဆိုတော့ဟာကဥမာဆိုရင်မျိုးတည်တဲ့သဘောမျိုးရင်မျိုးမျိုးကတင်ထားမယ်ရင်မျိုးပေါ်လာတော့ဆိုတော့မချပဲတိုင်းထားမယ်ဆိုဒီနဲ့အငွေ့ပြန်ပြီးတော့ရင်မျိုးကခန်း6သွားမှာလေအဲ့ဒါမျိုးဒီလေဒါတန်ဖိုးရောကြသွားတဲ့သဘောတရားပဲနောက်တစ်ခါ lease ဆိုတာကနှစ်ရှည်ငှားရမ်းတာပြောတာ RND run ဆိုတာတော့တနစ်ငှားရမ်းက run လို့ခေါ်ပါတယ် lease ဆိုတာနှစ်ရှည်ငှားရမ်းတာအဓိကဒီ lease စကားလုံးငှားရမ်းတာဘယ်မှာဆိုတော့တွေ့များလဲဆိုတော့မြေငှားစာချုပ်အင်္ဂယံတို့เนาะခြံကယံတို့မှာဆိုတော့ခြံကယံပေါ့เนาะမြေကယံမြေကယံဒီမှာဆိုတော့များသောအားဖြင့်သူမြေကယံစာချုပ်ဒီမှာlease စကားလုံးဆိုတော့တုံးထားနှစ်ရှည်ငှားရမ်းတာနှစ်30 gram နှစ်15နှစ် gram နှစ်60 gram အဲ့ဒါမှာဆိုတော့ငှားရမ်းထားဆိုဟာမျိုးဆိုတော့ lease နဲ့တုံးထားတယ်ပေါ့เนาะအဲ့တော့နှစ်30 gram ဆိုလို့ရှိရင်သူကတစ်နှစ်ပြီးရင်တစ်ခါသူ့ရဲ့တန်ဖိုးကတိုးမလာဘူးဒီနဲ့သူ့တက်တန်းနဲ့ရော့သွားတယ်အဲ့ဒါလည်း depreciation သဘောတရားပဲနောက် technical change ဆိုတာနည်းပညာပြောင်းလဲဖြစ်တာကွန်ပျူတာတွေပေါ်စားကွန်ပျူတာနဲ့အခုလက်ရှိဟုတ်နော်ဒီ2021မှာပေါ်တဲ့ကွန်ပျူတာနဲ့မတူတော့ဘူးလေဟိုးရင်တော့ပေါ်ကားစားကွန်ပျူတာတွေကဆိုတော့ဘာရှိလဲဆိုတော့ဒီ wireless ဒီမရှိဘူး bluetooth တွေမပါဘူးเนาะပြီးတယ်သူတို့ memory ကနည်းနည်းလေး 1GB လောက်ပဲရှိတယ်နောက် hard disk ပိုင်းတွေမှာလည်းဒါတအားကိုဆိုတော့ weak ဖြစ်တယ်ပေါ့အခုနောက်ပိုင်းပေါ်လာတဲ့ကွန်ပျူတာတွေကျတော့ဆိုတော့ RAM တွေလည်းများတယ် hard disk ကဒီမှာရှိ memory ကလည်းဆိုတော့များလာတယ်နောက်တော့ wireless ဒီ connection တွေပါလာတယ်bluetooth တွေလည်းပါလာစသဖြင့်ပေါ့နော်ပို့ပြီးတော့ update ဖြစ်လာတယ်ဒါဆိုရင်အဲ့ဒီပြီးခဲ့တော့ကဒီဟလာစပေါ်ခြင်းကွန်ပျူတာတွေကို3340ပြီးဘူးမှမဟုတ်တော့ဘူးလေအလကားပေးတော့မယူတော့ဘူးအဲ့သဘောတရားဖြစ်သွားတယ်ဒါ technical change ပဲနည်းပညာတွေပြောင်းလဲသွားလို့တမိုးရကြသွားတယ်အဲ့တော့ data ကို reason of depreciation လို့ခေါ်တယ် causes of depreciation လို့ခေါ်တယ်သူ့ရဲ့အကြောင်းအရာဒီရော့ကျသွားရင်အကြောင်းရင်းဇစ်မြစ်တွေဆိုတော့ပြောတာပါအဲ့တော့စာမွေးမိကုန်းမှာဒါမင်းလေးမိထားရှိပါတယ် causes of depreciation เนาะ state 2 causes of depreciation state 2 reason of depreciation ဒီလိုမျိုးဆိုတော့မေးတယ်ဒီရောကြသွားရင်အကြောင်းရင်းစစ်မြစ်တွေကိုပြပြပြဆိုလို့ရှိရင်ဘာမှဆိုတော့စီကာပါကုန်းရေးစရာမလိုဒီအချက်ဟဲ့လား5ချက်ထဲကတင့်တော်က2လို့မင်း2ခုပေါ့3လို့မင်း3ခုပေါ့အဲ့လိုလေးဆိုရေးပေးအောင်မယ်ဒါမှမဟုတ်ဒါလေးလို့ဆိုတော့ဖတ်ထားဖို့လိုပါတယ်နောက်တစ်ခုဒါ depreciation နဲ့တွဲပြီးဗာသိဖို့လဲဆိုရင် capital expenditure revenue expenditure ဆိုတဲ့ဒီဝါရနှစ်ခုလေဆိုတော့သိထားဖို့လိုပါတယ် capital expenditure ဆိုတာကသက်ဆိုင်ရာ non current asset တန်ဖိုးတိုးလာတဲ့ဈေးကို capital expenditure လို့ခေါ်တယ် revenue expenditure ကတော့သက်ဆိုင်ရာ non current asset တန်ဖိုးကိုမတိုးစေသောဈေးကို revenue expenditure လို့ဆိုတော့ခေါ်ပါတယ်အဲ့တော့ capital expenditure ဆိုတာက model ကားအသစ်ဝယ်လိုက်တယ်ဒါဆိုရင် capital expenditure ပဲမြေတွေအစာအုပ်တွေအသစ်ဝယ်လိုက်တယ် capital expenditure ပဲမြေဝယ်လိုက်တယ်အဲ့မှာအစာအုပ်ဆောက်လိုက်တယ်ပတ်စံကုန်ကြသွားတယ်ဒါပေမဲ့အဲ့ကုန်ကြဈေးကို capital expenditure လို့ခေါ်တယ်expenditure ဆိုတာ expand ပေါ့နော်ဈေးကနေဆိုဆင်းသက်လာတဲ့စကားလုံးမှာ revenue expenditure ကြတော့စောစော capital နဲ့ဆက်ညီပဲပေါ့နော် as သက်ဆိုင်ရာ current asset တန်ဖိုးမတိုးစေတဲ့ဈေးမျိုး revenue expenditure လို့ခေါ်တယ်ဘယ်လိုမျိုးလဲမီတာကပေးလိုက်တယ်ဖုံးပေးဝယ်လိုက်တယ်စာပုတ်ကပေးလိုက်တယ်လောကရှင်းပေးလိုက်တယ်ငန်းကတွေပေးလိုက်တယ်အဲ့ဒါမျိုးဆိုတော့ revenue expenditure လို့ခေါ်တယ်သူ့ကိုကာလအပိုင်းခြားနဲ့ဆိုတော့ခွဲပြောမယ်ဆိုရင် capital expenditure ဆိုတာကဒီကောင်တစ်လုံးတစ်ခဲဆိုတော့သုံးပြီးလို့ရှိရင်နောက်ထပ်ပြီးသုံးစရာမလိုတော့ဘူးဟုတ်နော်နှစ်ချီပြီးတော့ဆိုတော့သုံးဆွဲနေရတဲ့ဆိုရင်ဒီဈေးဒီ capital expenditure ပဲ revenue expenditure ကျတော့တစ်နှစ်ပြီးတစ်နှစ်ဆိုတော့ဒီဈေးကကုန်နေတာဟုတ်နော်ခဏကုန်နေအဲ့ဒါမျိုး revenue expenditure လို့ခေါ်တယ်ဒါဆိုတော့နှစ်ကျုပ်စင်းနေနဲ့ခွဲပြောမယ်ဆိုရင်တော့ income statement နဲ့ထည့်ရတဲ့ဈေးတွေဟုတ်နော်အဲ့ဒါကို revenue expenditure လို့ခေါ်တယ် financial position ကိုသွားတဲ့တန်ဖိုးတွေကိုတော့ capital expenditure လို့ခေါ်တယ်ဒါကြောင့်မို့သူရေးထားတဲ့ဟာလေးချက်ကြည့်ရင် capital expenditure ဆိုတာ is expenditure which form part of the cost of non-current asset parts of the cost of non-current asset non-current asset ကြီးရဲ့တစ်စိတ်တစ်ပိုင်းအနေနဲ့ဟုတ်နော်တန်ဖိုးပါဝင်နေလို့ရှိရင်အဲ့ဒါကို capital expenditure လို့ခေါ်တယ် revenue expenditure ဆိုတာ is the expenditure incurred for the purpose of trade or to maintain non-current assets တော့ revenue expenditure သဘောတရားက expenditure incurred for the purpose of the trade အယောင်းဝယ်လုပ်တဲ့နေရာမှာဆိုတော့ trade တော့အယောင်းဝယ်လုပ်တဲ့သို့မဟုတ် maintain non-current assets ဒီ non-current assets ကြီးဆိုတော့ဘာလို့တာလဲဆိုတော့ပြုပြင်ထိန်းသိမ်းတဲ့နေရာရည်ရွယ်ချက်မှာကုန်ကြသွားစေမျိုးကိုဆိုတော့ revenue expenditure လို့ခေါ်တယ်ဟုတ်နော်အဲ့တော့ဒီနှစ်ခုဆိုတော့
ခွဲခြားပြောမယ်ဆိုရင်မော်တော်ကားတစ်စီးဝယ်လိုက်လို့ရှိရင် capital expenditure asset တန်ဖိုးတိုးသွားတယ်ဒီမော်တော်ကားယူဆိုတော့ဓာတ်ဆီပြီးတယ်ဒီဇယ်ဖြစ်တယ်ဆိုလို့ရှိရင်အဲ့ဒါ revenue expenditure ဘာကြောင့်လဲဒီဓာတ်ဆီပြီးတာဒီမော်တော်ကားကြီးတောက်ချောက်မောင်းနေများကလည်းကုန်ရင်ကုန်တိုင်းဖြစ်နေရမှာဓာတ်ဆီပြီးတယ်ဆိုတော့လည်းမောင်းသလိုကုန်ပါပဲဟုတ်နော်အဲ့တော့ကိုကကီလိုမီတာများမောင်းရင်များကုန်ပါပဲကီလိုမီတာနည်းနည်းမောင်းရင်ကုန်ပါပဲအဲ့ဓာတ်ဆီဆိုတာကတစ်ခါထည့်ပြီးတစ်သလုံးသုံးအောင်မဟုတ်ဘူးခဏကုန်နေရဖြစ်တယ်သူ revenue expenditure လို့ခေါ်တယ်အဲ့တော့ဒီမော်တော်ကားကြီးမှာဆိုလိုအပ်တဲ့ဟုတ်လားအမိုးဖွင့်ဆိုရင်အမိုးတွေဆိုတော့တက်လိုက်မယ် item မှာဆို internal ranking လို့ခေါ်တဲ့ဒီပစ္စည်းတွေတင်မှုစင်တွေလုပ်မယ်ဆိုလို့ရှိရင်ဒါ asset တန်မှုတိုးသွားတယ်အဲ့ဒါဆိုရင်တော့ capital expenditure လို့ဆိုတော့ခေါ်တယ်ဟုတ်တော့အဲ့သွားလာတဲ့မြို့ဝင်ကြီးတွေပေးရတယ်တစ်မြို့ဝင်တစ်မြို့ပေးရဆိုရင်ဒါ revenue expenditure ဖြစ်သွားတယ်နောက်ဒီမော်တော်ကားကြီးကိုတစ်နှစ်တစ်ချိန်ဆိုတော့အာမခံထားရဆိုရင်လေတစ်နှစ်ကုန်ရင်တစ်ခါသူ့တက်တန်းကကုန်သွားတဲ့ကြောင့်နောက်တစ်ချိန်မှာထပ်တိုးပြီးတော့ဒီအာမခံကြီးထပ်သွင်းရင်ဒါ revenue expenditure လို့ခေါ်တယ်ဟုတ်နော်အဲ့တော့ revenue expenditure capital expenditure ပတ်သက်ပြီးဆိုတော့သင်တန်းတွေပြန်ဖွင့်တဲ့အခါမှာလည်းထပ်ပြီးတော့ဆိုလိုပြောသွားပါအောင်မယ်ဟုတ်ပြီဒါသူ့ကို double entry ဘယ်လိုသွားတယ်လဲဆိုရင် capital expenditure ဒီဆိုတော့ asset အသစ်ဝယ်တဲ့အတိုင်းပဲသူ့ double entry သွားတယ် relevant non current asset ကောက်မှာ debit side cash ကောက်မှာ credit side ဟုတ်နော်မော်တော်ကားဝယ်လိုက်တဲ့မော်တော်ကားကောက်မှာ debit cash ကောက်မှာ credit side ဒီသဘောတရားပဲအဲ့တော့ capital expenditure ကိုဆင်းသွင်းတဲ့အခါမှာ non current asset တွေဝယ်တဲ့အတိုင်းပဲဆင်းသွင်းရတယ်အဲ့တော့ non current asset ပြောင်းသူဒီဘယ်ထဲသွားလဲ financial position ကိုသွားတယ်ဒါအောင် financial position ထည့်ရတဲ့ဈေးတရားလုံးထည့်ရတဲ့အကြောင်းအားလုံးဒီဒါ capital expenditure လို့ခေါ်တယ် revenue expenditure ကြတော့ Udinese ဈေးတည်ပြီးတဲ့အတိုင်းပဲသူ debit credit ခေါ်တယ် relevant expenditure ကောက်မှာ debit cash ကောက်မှာ credit expenditure expense ကောက်ဆိုတော့သူ income statement ထည့်ရတဲ့ကောင်လေအဲ့တော့ income statement ထည့်ရတဲ့ကောင်အားလုံးဒီ revenue expenditure လို့ခေါ်တယ်တဲ့เนาะအဲ့တော့ capital revenue expenditure ကိုဆိုတော့ဆရာဦးကြီးလည်းရေးပေးခဲ့ပါလိမ့်မယ်မင်းတို့လည်းဒါတေချာလေးဆိုတော့ပြန်ဖတ်ပြီးပြန်လေ့လာပေါ့เนาะဆိုတော့ဒီမှာဒီအသေးစိတ်တော့မကြဘူးအကြမ်းမြဲဆရာပြောသွားတာပဲရှိတယ်တရားမှာတော့ဆိုတော့ exercise လာတယ်ဒီ exercise ကတော့ဆိုတော့နောက်တစ်ပိုင်းမှာမှ exercise ပု္ပ္ပစာတွက်တာနဲ့ဆိုတော့တွဲပြီးတော့ပု္ပ္ပစာနဲ့တွဲပြီးတော့ပု္ပ္ပစာတွက်တာနဲ့တွဲပြီးရှင်းသွားမယ်เนาะခုလောဆိုတော့ဒီပိုင်းမှာ theory ဘန်းဝင်ဆိုတော့အဓိကပြောတာအတွက်ကြောင့်ပု္ပ္ပစာတွက်ပိုင်းမပါသေးဘူးပေါ့ဟုတ်ပြီဒါဆိုရင် theory နဲ့ပတ်သက်ပြီးတော့အခုဆိုတော့division နဲ့ပတ်သက်ပြောလိုက်တာတော့တော်များစုံသွားပြီပေါ့နော်ပု္ပ္ပစာတွက်တဲ့အပိုင်းလေးဆိုတော့ထပ်ပြီးတော့လာဖို့ရှိတယ်ပေါ့အဲ့တော့ပု္ပ္ပစာမတွက်ခင်မှာဆိုတော့ဒီ access နဲ့ပတ်သက်ပြီးတော့ဒီ division ကမှာ non current asset cost count structure accumulated ပြင်ကောင်းရဲ့ structure disposal count structure လေးဆိုတော့သိထားမယ်ဆိုတော့အခုဆရာတို့ဒီမှာဆွဲပြထားတာတော့non current asset cost account နဲ့ပတ်သက်ပြီးတော့စောစောကတော့ ADB တွေမဟုတ်ဘဲနဲ့ဒီမှာတွက်တဲ့အခါမှာသုံးဖို့အတွက်နာမည်လေးဆိုလို့ပေးထားပါတယ် non current asset cost ကမှာဒီမှာထည့်ထား structure တော့စောစောပုံစံနဲ့တူပါပဲ debit side မှာ open ရှိမယ်အသစ်ဝယ်တာရှိမယ် credit side မှာအဟောင်းရောင်းတာရှိမယ် disposal ကောင်နဲ့တွားတဲ့ကောင်ရှိမယ်ပိတ်လိုက်လာပေါ်တဲ့ closing ရှိမယ်အဲ့မှာသူ့ရဲ့ဝါတာကိုဆိုတော့ open ကို A လို့သတ်မှတ်ထားတယ်เนาะအသစ်ဝယ်တာကို C အဟောင်းရောင်းတာကို B closing ကိုတော့ D ဒီလိုဆိုတော့သတ်မှတ်ထားတယ်ပြီးရင် accumulated division မှာ credit side မှာကျတော့ open ဖွင့်ထားတယ်credit division credit balance သူ open နဲ့ credit side အဲ့ဒါကိုဆိုတော့ E လို့သတ်မှတ်ထားတယ် disposal division ကိုတော့ debit side မှာထည့်ထားတယ်အဲ့ဒါကိုဆိုတော့ F လို့သတ်မှတ်ထားပါတယ်ပြီးရင်တော့ဆိုတော့ဒီမှာ credit side မှာ depreciation expense တနည်းပြော division for the year ဒီတစ်နှစ်အသုံးပြုပြီးတဲ့ assets တွေကို item စာတန်ဖိုး short တာ depreciation ကို G လို့သတ်မှတ်ထားပါတယ်အဲ့တော့ open E ရဲ့ division for the G ရဲ့disposal division ရဲ့ဒီသုံးချက်စုံပြီဆိုတော့မှဆိုတော့ပိတ်လိုက်ရင်ဒီမှာ closing balance C ဆိုတာပေါ်ပါတယ်အဲ့တော့ဒီမှာတော့ဆိုတော့non current asset account structure မှာ open အသစ်ဝယ်တာရှိမယ် credit side မှာ disposal နဲ့ closing ကြံမယ်နောက် accumulated division မှာ credit side မှာ open pay division for the year G နောက် disposal depreciation က F เนาะအဲ့တော့ open က A disposal က B အသစ်ဝယ်တာက C closing က D credit income မှာ open က E disposal depreciation က F division for the year G ဟုတ်လားဒီဆိုတော့ပေးထားဒီ structure လေးကိုဆိုတော့မျက်စိထဲမှာဆိုတော့မြင်အောင်ကြည့်ထားမယ်ပု္ပ္ပစာတွက်တဲ့အခါမှာနောက်ပိုင်းဒီမှာဆိုတော့ဒီဟာလေးကိုဘယ်ဘက်မှာဘာတွေရှိရဲဆိုတာသိချင်ဆိုတော့တွက်ရတာပို့ပြီးတော့လွယ်ပါတယ်နော်ကဲတော့ account structure ကိုဆိုတော့ဒီ indicator လေးနဲ့ပြပြီးလို့ရှိရင်အခုပု္ပ္ပစာတွက်တဲ့အပိုင်းမှာသိထားမယ်ဟာလေးဆိုတော့ထပ်ပြီးတော့ပြောဖို့လိုတယ်ပု္ပ္ပစာတွက်တော့မယ်ဆိုရင်เนาะ depreciation တွက်ရမှာလောက်ဆောင်မဲ့အဆင့်တွေရှိတယ်ပု္ပ္ပစာတစ်ခုတွက်တော့မယ်ဆိုလို့ရှိရင်ထုံးစံနဲ့ open ပိုင်း open နဲ့ဆိုစဖွင့်ရတာပေါ့နော်ဘယ်ပု္ပ္ပစာပဲတွက်ပေါ့အဲ့တော့ depreciation ပု္ပ္ပစာလိုက်တဲ့အတိုင်းပဲ open balance စုံစဖွင့်မယ် open balance BD ဖွင့်မှာ
အဲ့မှာအဓိကပါမယ် non current asset account နဲ့ accumulated depreciation account ဒီမှာ open ဖွင့်ရ non current asset open ကတော့ asset ဖြစ်တဲ့ကြောင့်သူ open နေသည် debit balance debit မှာဖွင့်မယ် accumulated depreciation ရဲ့ open ကတော့ credit balance credit side မှာဖွင့်မယ် open ဖွင့်ပြီးတော့နံပါတ်2ကတော့ transaction တွေထည့်မယ်ဒီအခန်းမှာတော့ transaction ကတိတ်ထွေထူးမရှိဘူးရောင်းတာဝယ်တာတွေဒါပဲ transaction ပဲဟုတ်ပါနော်အဟောင်းရောင်းလိုက်တယ်အသစ်ဝယ်လိုက်တယ်အဲ့ဒါ debit credit ခေါ်မယ်အသစ်ဝယ်ရဲဆိုရင်ပတ်စံနဲ့လည်းငင်းပေးလိုက်တယ်ဆိုရင် non current asset ကောင်းမှာ debit cash ကောင်းမှာ credit လို့သွားမှာပေါ့အဟောင်းရောင်းပြီဆိုလို့ရှိရင်တော့ရောင်းတာပါတော့ဆိုတော့ disposal ဖြစ်သွားပြီဒါကို disposal အဆင့်တိုင်းပဲဆိုတော့ဆိုတော့အချက်လေးချက်ဖြစ်တဲ့ disposal cost disposal depreciation sale proceed profit and loss အဲ့ဒါဆိုတာထပ်တွက်ပြီးတော့စီးရင်သွင်းပြရမှာပေါ့နော်အဲ့ရောင်းတဲ့ဝယ်တဲ့ကိစ္စအားလုံးပြီးပြီဆိုတော့နံပါတ်3ကတော့ဒီ transaction အားလုံးပြီးသွားလို့ရှိရင်တဲ့ဟုတ်ပါနော်ထုတ်တန်တဲ့စီးရင်ပိတ်လက်ကျန်ရှာတော့မယ်ဆိုတော့ပထမနံပါတ်1ဖြစ်တဲ့ non current asset cost ကောင်တို့ကပိတ်မယ်ပိတ်ပြီး closing balance CD ကိုရှာပေးရမယ်ပေးဒုတိယအကောင့်ဖြစ်တဲ့ accumulated depreciation အကောင့်ကိုပိတ်မယ်အဲ့ credit တွေကပိတ်တော့မယ်ဆိုလို့ရှိရင်တော့ဆရာတို့ကဒီမှာဘာသိဖို့လွယ်ဆို credit အကောင့်မှာတန်းပိတ်လို့မရဟုတ်နော် depreciation for the year ကိုဆိုတော့ရှာပေးရအဲ့လို depreciation for the year ရှာဖို့အတွက်ဒီအချက်ကလေးနဲ့ဆိုတော့ပြန်ညှိရမှာပဲ method ကိုကြည့်ရမယ် policy နဲ့ဆိုတော့ပြန်ညှိပေးရမယ်เนาะအဲ့တော့ division တော့မယ်ဆိုလို့ရှိရင်တော့ဒီ procedure တိုင်းပဲဆိုတော့သွားမယ်ဟုတ်ပြီဒါဆိုရင်ဆိုတော့အခု division for the year ကိုရှာတဲ့အခါမှာ method ကိုကြည့် policy နဲ့ညှိဆိုတာ method ဆိုတာက straight line method လား reducing balance method လား revolution method လားဒါပုတ်စာပေးထားတယ်ဗာ method ကိုသုံးမယ်ဆိုရဲဥစ္စာနဲ့ဆိုတော့တွက်ပြီးပဲ policy နဲ့ညှိဆိုတာ policy ဆိုတာတခြားမဟုတ်ဘူးတချို့လုပ်ငန်းတွေမှာ depreciation short ရဲဆိုတာကဒီ asset ကြီးကိုဝယ်ပြီးတော့တစ်လသုံးရင်တစ်လသာ short တယ်10လသုံးရင်10လသာ short တယ်တစ်နှစ်သုံးရင်တစ်နှစ်သာ short တယ် depreciation ရဲ့အဓိပ္ပာယ်ကအသုံးဆွဲလိုက်လို့ရော့ကျသွားတဲ့တန်ဖိုးတိုင်းတာလေဒါသူ့ရဲ့သဘောတရားဒါပေမဲ့တချို့လုပ်ငန်းတွေမှာကြာသူ့လုပ်ငန်း policy ရဟုတ်နော်ဒီ asset ကြီးကို January ရောက်ဝယ်ထားတယ်ဒီဇင်ဘာဆင်းပိတ်တယ်ဆိုရင်ဒါ12လသာတန်ဖိုး short တာပေါ့တချို့ကြလို့ရှိရင်လေ January February March April May June ပထမ6လပထမ6လဝယ်တယ်ကြိုက်တဲ့လဝယ် January ဝယ် February ဝယ် March ဝယ်ဟောပထမ6လလည်းဝယ်တဲ့ asset အားလုံးဒီနှစ်ကုန်ရင်တနစ်စာပြေးလျှော့တယ်ဒုတိယ6လဖြစ်တဲ့ June July August ထဲမှာ October November December ပေါ့နော်အဲဒုတိယ6လလည်းဝယ်တဲ့ asset တွေကြတော့နှစ်ဝက်စာဆိုတော့ short လအောင်မတွက်တော့ဘူးပေါ့နော်သူတို့ရှုပ်လို့ပထမနှစ်ဝက်ထက်ကြိုက်တဲ့လဝယ် January February March April May June အဲ6လလည်းကြိုက်တဲ့လဝယ်နှစ်ကုန်ရင်တနစ်စာပဲဆိုတော့12လစာအကုန်လုံးဒီပြင် short ပြလိုက်တာသူက3လပဲရှိ9လစာပဲရှိ10လစာပဲရှိသူ့ကိုတနစ်စာဆိုတော့ short လိုက်တာဒုတိယ6လဖြစ်တဲ့July August September October November December ကြိုက်တဲ့လဝယ်ဒုတိယ6လလည်းဝယ်တဲ့ asset ကြလို့ရှိရင်နှစ်ဝက်စာ short ဥပမာ December နက်ဖန်လို့စင်ပိတ်တော့ဒီနေ့မှဝယ်လိုက်တယ် asset ကြီးဟုတ်နော်သူ့ဟိုမှာ3လတရက်ပဲရှိသေးပေနဲ့လေဒုတိယ6လလည်းအကျုံးဝင်တော့သူ6လသာပဲ short လိုက်တယ်ဒါသူ့ရဲ့ policy ပဲအဲ့တော့ဒီ policy တွေကလုပ်ငန်းတစ်ခုနဲ့တစ်ခုမတူသလိုပု္ပ္ပစာတော့ရလည်းရှင်လေတူမှာမဟုတ်ဘူးအဲ့ policy ကိုသူကကြည့်ရတယ်ဒီဘေးဆိုတာတစ်နှစ်စာတန်း short မှာအဲ့လိုသူကမှတ်လို့မရဘူးလုပ်ငန်းကဘယ်လို policy ကိုသုံးထားတယ်လဲတနစ်စာ short မှာလားနှစ်ဝက်စာ short မှာလားလားလိုက် short မှာလားအဲ့ဒါကိုဆိုတော့ policy လို့ခေါ်ပါတယ်เนาะအဲ့တော့ division for the year ရှာတဲ့အခါမှာသူ့ method ဒီ policy နဲ့ညှိရမယ်ဆိုပြီးတော့အဲ့ division for the year ရှာတဲ့အပိုင်းလေးကိုဆရာထပ်ပြီးတော့ပေးထားပါတယ်အဲ့ဒါလေးဆရာထပ်ပြီးတော့ဒီမှာရှင်းပြပေးပါမယ် depreciation for the year G ကိုရှာရတယ်เนาะစောစောဆရာတို့ပုံစံလေးပြထားတယ်အဲ့မှာဆိုတော့ credit ရင်းကောက်မှာopening က E disposition က F division for the year G ပေါ့နော်တစ်နှစ်ကုန်သွားလို့ရှိရင်လုပ်ငန်းထဲမှာရှိတဲ့ assets တွေကိုတစ်နှစ်စာ division ရှော့ရင်အဲ့ဒါ division for the year လို့ခေါ်တယ်ဟုတ်ပြီဒါဆိုသူ့ policy နဲ့ဆိုတော့ division for the year ဘယ်လိုတွက်တယ်လဲ straight line method သုံးတယ်လို့ method ကပြောလာပြီ policy ကတော့ဝယ်တဲ့နှစ်တွင်ဝယ်လိုက်သော assets အတွက်တစ်နှစ်စာ division ရှော့ကြိုက်တယ်လားဝယ်ဒီထဲမှာဝယ်လို့ရှိရင်တစ်နှစ်စာပြေးရှော့မယ်ရောင်းသည့်နှစ်တွင်ရောင်းလိုက်တဲ့ asset division မရှော့ပါအဲ့တော့ဒီထဲမှာ asset ကြီးကိုရောင်းလိုက်တယ်ဆိုရင်အဲ့ရောင်းလိုက်တဲ့နှစ်မှာ division ထက်မစင်စားတော့ဒါသူ့ရဲ့ policy ဝယ်တဲ့ကောင်တော့ကြိုက်တဲ့လားဝယ်တစ်နှစ်စာပြေးရှော့မယ်ရောင်းတဲ့ကောင်ရှိရင်အဲ့ရောင်းတဲ့နှစ်ကို division ထက်ပြီးတော့မတွက်ဘူးအဲ့ဒါဆို division for the year ရှာတဲ့အခါမှာ closing debor တွင်ပေးထားသော percentage သို့မဟုတ် year life နဲ့စားလိုက်ပါလို့သူကပြောထားတယ်ဟုတ်တော့အဲ့တော့ closing d ဆိုတာကဒါလို့ပြောတာပါဒီ non current asset account ပြလဲလို့လာပေါ်တဲ့ closing ပေါ့နော်အဲ့ဒီ closing d ကိုပေးထားတဲ့ percentage နဲ့မြောက်သို့မဟုတ် year life ပေးထားလို့ရှိရင် year life နဲ့စားပါကဲဒါ straight line အတွက်ပြောတာနောက်တစ်ခုလဲ straight line ပဲ number B straight line method သုံးသည်သူကြတော့ policy ကပါပြောတယ်ဝယ်သည့်နှစ်တွင်ဝယ်လိုက်တဲ့ asset တွေပထမနှစ်ဝက်ဝယ်ရင်တစ်နှစ်စာပြေးလျှော့မယ်ဒုတိယနှစ်ဝက်ဝယ်လို့ရှိရင်နှစ်ဝက်စာလျှော့မယ်ဒါဝယ်တဲ့ asset ကို
ရောင်းလိုက်တဲ့ asset ဆိုရင်တော့ division မစဉ်းစားဘူး division မလျှော့ဘူးဒါဆိုရင် I နဲ့ reinforce ရရှာတဲ့ခါကျတော့ကျွန်တော်က A minus B တဲ့ A minus B percent နဲ့မြောက်တဲ့အသစ်ဝယ်တဲ့ C ကိုတော့တနစ်ပထမသူကနှစ်ဝက်ဖြစ်ရင်တနစ်စာပြေးလျှော့မယ်ဒုတိယနှစ်ဝက်ဆိုလို့ရှိရင်နှစ်ဝက်စာလျှော့မယ်ဆိုပြီးတော့ open ရဲ့ရောင်းတဲ့ကောင်ရဲ့အသစ်ဝယ်တဲ့ကောင်ရဲ့3ခုဆိုတော့ခွဲပြီးတော့တွက်ပြပေးရတယ် A minus B ဆိုတာကဟုတ်တော့ဒါက open အဲ့ထက်ရောင်းလိုက်တဲ့ကောင် B ကိုနှုတ်ရတယ်ဘာလို့ရောင်းတဲ့ကောင်ထက်မစင်စားဘူးဖြစ်တဲ့အတွက်ကြောင့်ရောင်းတဲ့ကောင်တန်ဖို့ဆိုတော့နှုတ်ပြီးတော့မှ open ကိုတနစ်စာဆိုတော့အပြည့်လျှော့ရတယ်ဒီမှာသိစရာမှာ open ဆိုတဲ့အဓိပ္ပာယ်ကနှစ်စနှစ်ဆုံးလုပ်ငန်းထဲမှာရှိတဲ့ကြောင့်သူတို့ကိုဆိုတော့တနစ်စာအပြည့်လျှော့ရတယ်အဲ့ဒီမှာရောင်းတဲ့ကောင်ထက်မစင်စားဘူးဖြစ်တဲ့ကြောင့်အဲ့ဒီ A ဆိုတဲ့တန်ဖိုးတွေကရောင်းတဲ့ B တန်ဖိုးနှုတ်ပြီးတော့မှတနစ်စာရှာရတယ်အသစ်ဝယ်တဲ့ကောင် C အသစ်ဝယ်တဲ့ကောင်ကပထမနှစ်ဝက်ဝယ်လို့ရှိရင်တော့တနစ်စာလျှော့မယ်ဒုတိယနှစ်ဝက်ဆိုလို့ရှိရင်တော့နှစ်ဝက်စာလျှော့ပေးရမယ်အဲ့တော့ဒီလိုမျိုးပထမနှစ်ဝက်ဒုတိယနှစ်ဝက်ခွဲပြီးတွက်တော့မယ်ဆိုလို့ရှိရင်တော့ opening နဲ့အသစ်ဝယ်တာရောင်းလိုက်တဲ့ကောင်ကိုခွဲပြီးတော့ဆိုတော့တွက်ပြီးတော့ပေးရပါမယ်ဒီပုံစံမျိုးပေါ့ဟုတ်ကနော် opening တွေကရောင်းတဲ့ကောင်နှုတ်တနစ်စာပြေးလျှော့အသစ်ဝယ်တဲ့ကောင်ပထမနှစ်ဝက်ဆိုရင်တနစ်စာဒုတိယနှစ်ဝက်ဆိုရင်နှစ်ဝက်စာခွဲတွက်အဲ့တန်မိုးနှစ်ကိုပေါင်းအဲ့ဒါဆိုရင်ဒါဒီ negative division for တဲ့ရကဲဒါကတော့ straight line method နဲ့ reducing balance method ကိုသုံးနေဆိုလို့ရှိရင် reducing balance method သုံးသည် policy ကတော့ဝယ်လိုက်တဲ့နှစ်မှာဝယ်လိုက်တဲ့ asset အတွက်နှစ်စာ division short ပြီးရောင်းတဲ့နှစ်တွင်ရောင်းလိုက်တော့ asset အတွက် division မ short ပါလို့ပု္ပ္ပာပြောလာတယ်ဟုတ်တော့ကြိုက်တဲ့လောက်ပဲဝယ်တဲ့ကောင်တော့တစ်နှစ်စာပြေး short မယ်ရောင်းတဲ့ကောင်တော့ division မစင်စားဘူးဒါဆိုရင် division for တဲ့ရရှာတဲ့အခါမှာတော့ဘယ်လိုတွက်မလဲmethod ပြောင်းသွားပြီနော် reducing balance method ဖြစ်နေပြီ reducing balance method ဖြစ်တဲ့အတွက်ကြောင့်ဆိုတော့ cost ပေါ်မှာသွားတွက်လို့မရဘူး carrying value မှာတွေ့ရမယ်ဒါကြောင့်မလို့ရောင်းတဲ့ကောင်လည်းထည့်ပြီးတော့မစင်စားဘူးဟုတ်နော်အဲ့ဒါဆိုတော့ဘယ်လိုဖြစ်သွားမလဲရောင်းတဲ့ကောင်လည်းမစင်စားဘူးဆိုတော့ A တဲကရောင်းတဲ့ကောင်နှုတ် A minus B ဟုတ်နော်ရောင်းတဲ့ကောင်မပါတဲ့ cost မှုဖြစ်သွားမယ် carrying value ရှာမယ်ဆိုတော့ accumulated division ကိုနှုတ်ရအောင် accumulated ကဒီမှာ E ဟုတ်တော့အဲ့တဲ့မှာဆိုတော့ဒီဘက်ကရောင်းတဲ့ကောင်ရဲ့ division ပြန်နှုတ်မယ်ဆိုတော့ E minus F အဲ့တော့ E minus F ဆိုတဲ့ဒါရောင်းတဲ့ကောင်မပါတော့တဲ့ accumulated division ရအဲ့တော့မှ A minus B တဲက E minus F ကိုပြန်နှုတ်တော့မှဘာ value ရလဲဆိုတော့ carrying value ရ A minus B ဒီ cost E minus F ဒီ accumulated depreciation အဲ့နှစ်ခုကိုပြန်နှုတ်တော့မှရောင်းတဲ့ကောင်လုံးဝမပါတော့တဲ့non current asset ကြီးရဲ့ carrying value ထွက်လာမှာဒါကြောင့်မို့ဒီမှာကA minus B minus E minus F ပေးထားတဲ့ percent နဲ့မြှောက်ပေးလိုက်အောင်မယ် C အသစ်ဝယ်တဲ့ကောင်ကြတော့ reducing balance method မှာအသစ်ဝယ်တဲ့ကောင်ကိုအခုမှဝယ်တဲ့ကောင်ကိုဆိုတော့ carrying value သွားရှာလို့မရသူ့ရဲ့ချွင်းချက်ကအခုမှပဲဝယ်လိုက်တဲ့ကြောင့်သူ့မှာ division မရှိဘူးနောက်နေ့တည်ကြလို့ရှိရင်တော့ division ရှိမှာပေါ့နော်စဝယ်ခြင်းနှစ်မှာတော့သူ့ carrying value ရှာလို့မရတဲ့ကြောင့် cost ပေါ်မှာပဲပေးထားတဲ့ percent နဲ့မြှောက်ပေးရတယ်သူကကြိုက်တဲ့လောက်ဝယ်တစ်နှစ်စာဖြစ်တဲ့ကြောင့် cost ကိုပဲ percent နဲ့မြှောက်ပေးရတယ်နောက်တစ်ခု number D reducing balance method သုံးတယ်ဝယ်တဲ့နှစ်ဒီဝယ်လိုက်တဲ့ asset အတွက်ပထမနှစ်ဝယ်လို့ရှိရင်တစ်နှစ်စာပြေးလျှော့မယ်ဒုတိယနှစ်ဝယ်လို့ရှိရင်နှစ်ဝက်စာလျှော့မယ်နောက်တဲ့ asset အတွက် division မလျှော့ဘူးဟောဒါဆိုရင် reducing balance method ဖြစ်တဲ့ကြောင့်ဆိုတော့အတိုင်း open new ဆိုတော့ခွက်တက်မယ် carrying value ပေါ်မှာတွက်မှာဖြစ်တဲ့ကြောင့် A minus B minus E minus F percent နဲ့မြောက်မယ်အသစ်ဝယ်တဲ့ကောင်ပထမနှစ်ဝက်ဆိုလို့ရှိရင်တော့တစ်နှစ်စာပြေးလျှော့ပြီးတော့ဒုတိယနှစ်ဝက်ဆိုလို့ရှိရင်တော့ 1.2 ဟုတ်ပါလားနှစ်ဝက်စာတွက်ပေးရပါမယ်တဲ့เนาะအဲ့တော့ဒါကဆိုတော့ ABCD ဆိုပြီး straight line ရ reducing ရဆိုပြီးဆိုတော့division for တဲ့အခါမှာရှာတဲ့အခါမှာသူ policy နဲ့ method နဲ့ဆိုတော့ညှိဖို့အတွက်ဆိုတော့ပေးထားတာဖြစ်ပါတယ်အဲ့တော့ဆရာဝိကျူလည်းပေးလိမ့်မယ်เนาะဆရာအခုဒီမှာပေးတဲ့နေရာမှာဒီ method ဒီမှာဆရာချွင်းချက်အနေနဲ့ပါလဲဆိုတော့ရောင်းတဲ့ကောင်ကို division ထက်မစင်စားဘူး၄ခုစလုံးပါလေရောင်းတဲ့ကောင်ထက်မစင်စားရောင်းတဲ့ကောင်ထက်မစင်စားဘယ်လိုပဲသွားတယ်ချိုးပု္ပ္ပာမှာရောင်းတဲ့ကောင်ထက်စင်စားတဲ့ပု္ပ္ပာတွေရှိတယ်အဲ့တော့ပု္ပ္ပာရှိတော့မှာပဲအဲ့ပု္ပ္ပာနဲ့ဆိုတွဲပြီးတော့ပြတော့မယ်မင်းတို့ဟိုဘာလို့မှတ်တာများနေမှာဆိုဆရာဝေးကျူကတော့ကွာသူက theory ဘိုင်းတွေကိုအကုန်လုံးကျောင်းသားတွေအကုန်ရေးပေးတယ်တလုံးမကြံအကုန်ရေးပေးတာလုံးကြံအကုန်ရေးပေးတာဆရာကြီးကဆိုတော့ရေးပေးတဲ့ဥစ္စာကတကယ်တန်မိုးရှိတယ်စာပြန်သင်မဲ့သူဆိုလို့ရှိရင်သူရေးပေးတဲ့ဟာတွေအားလုံးဒီလုံးဝကိုဆိုတော့ဟိုပါဘောနော်လက်ရမှုမရှိဘူးအဲ့ဒါတွေကိုဆိုတော့ဖတ်မှတ်ပြီးတော့စာအုပ်ပြန်သင်လို့ရတဲ့အနေထားဒါပေမဲ့ကျောင်းသားအများစုကဟာလာတခုနောက်မှဖြစ်လဲဆိုရေးတဲ့အချိန်မှာလက်ညောင်းတာပဲသူတို့ကသိတယ်ဒီဟာစာတွေအုံတော်ထမှာသူတို့မရဘူးပြောတဲ့အခါကျတော့ဘာဖြစ်လဲပြန်မေးလိုက်တဲ့အခါကျတော့စာတွေကများဟုတ်နော်ပြန်လဲမကြည့်ထားဆိုတော့မရတတ်တော့မရတဲ့အခါကျတော့အ
same view. I was a Dima Dudia Museum in Nepal, Sawi, you and Saru, the media, Saru, Semino, Piambio, the Nakama, Sia Duzia Museum in Piandina Perja, who Kega, Clelia, Pungam, Sera Tiro, Sia Ara, Chona, Chombiroma, didn't the Jawa, you know, Sera, Gauno, Trebilite, now tap water at Jawa, Minu, Gongcha, Yim view, both sides Roma, tappy view, Sera, I carry on, no, they are I bought an answer, Pura Petroja, the both are doing it, now lower the house or tapio. ရှင်းပြပေးမယ်ဆရာဝိကျူရေးပေးတဲ့ note ဆရာတော်မင်းတို့ပြန်ဖတ်ကြည့်ပါဟုတ်နော်အဲ့မှာတော်တော်ပြည့်ပြည့်စုံစုံလေးဆိုရေးပေးထားရှိပါတယ်ဟုတ်ပြီကဲဒါကဆရာတော်က Divine for the ရရှာတဲ့အခါမှာသိထားမယ်အချက်ကလေးကိုချင်းချုံပြီးဆရာရေးပြပေးထားတာပါကဲဒါဆိုဆရာတော်အခု theory ဘိုင်းနေတော့ပြောပြီးသွားပြီပု္ပ္ပစာအတွက်ကိုမှကျန်တော့တယ်ပေါ့နော်အဲ့တော့ခန်းတိုင်းမှာတော့ understanding တွေရှိတယ်အဲ့ဒါဘယ်လိုနားလည်ရမလဲဒီခန်းနဲ့ပတ်သက်ပြီးတော့ဆိုချက်စာတွေပေါ့နော်အဲ့ဒါရှိတယ်အဲ့ချက်စာတွေဆိုတော့အခုဒီမှာရေးပြပေးတာရှိပါတယ်အဲ့တော့ဒီမှာရေးပြပေးတာဆိုတော့အဲ့ချက်စာကစာအုပ်ထဲမှာဆိုတော့ရေးထားတဲ့ဟာဒီပုံနှိပ်ထဲမှာရေးထားဥစ္စာကိုဆရာဟောပြန်ပြီးတော့ photo ပြန်ရိုက်ပြီးတဲ့အခါမှာကျတော့ဒါ PDF file ဆိုတော့ပြောင်းထားတော့ဒီမှာနည်းနည်းမငြင်းမညာလေးဖြစ်နေတာရှိတယ်အဲ့တော့ photo ရိုက်ထားတဲ့ဟာကိုဒီ PDF file မင်းတို့group မှာဆိုတော့ပေးထားမှာပေါ့နော်အဲ့ဒါလေးကိုမင်းတို့စာအုပ်ထဲမှာပြန်ကူးထားဖို့လုပ်မယ်နော်ပြန်ကူးထားပေးအဲ့တော့ဒီမှာကcan and definition or deputation or non-current access ဆိုပြီးလို့ရေးပေးထားတယ်။ဆရာတို့ဒီ photo ရိုက်ထားတဲ့ပုံစံကတော့မင်းတို့ဒီမှာဆရာတစ်ချက်ပြလိုက်မယ် photo ရိုက်ထားတဲ့ဟာကဒီလိုလေးဖြစ်နေတယ်။ဒီလိုလေးနော်။ဒါက photo ရိုက်ထားတာ။ဒါစာအုပ်ထဲမှာရေးထားတဲ့ဒီချက်စာပန်းဆရာဒါတက်ဖို့ရိုက်ပြီးတော့ဒါပြန်ပြီးတော့ဒီဖြတ်ထားတာအဲ့ဒါကိုမှဆရာတို့ကPDF file ပြန်လိုက်တော့စောစောကဒီပုံစံဖြစ်နေတာ PDF file နော်ဒီပုံစံဖြစ်နေမိခိုးနံပါတ်တွေကတော့တူတူပါပဲဒါဆိုရင်ဒီမှာကြည့်လိုက်မိခိုးနံပါတ်1ဆိုရင် explain the following two method of depreciation straight line အတွက် this method use the same amount of depreciation for each year of ownership and is more suited to assess that lost the same amount of value each year number 2 reducing balance this method uses the carrying value of the assets to calculate the amount of depreciation for the year and is more suited to assets that lost more of their value in their early years. အဲ့တော့သူကဒီမှာ straight line နဲ့ reducing method နှစ်မျိုးကိုရှင်းခိုင်းထားတာ။ဒါ straight line နဲ့ reducing ဆိုဒီမှာရှင်းပြပေးထားတာပါ။ဒီပုံနံပါတ်လိုက်တိုင်းဒီမှာတော့ဆိုတော့ straight line method this method uses the same amount of depreciation for each year of ownership and is more suited to assets that lost the same amount of value each year. အဲ့တော့ဒီဟာလေးလဲဆိုတော့messenger box ကနေပြီးဆိုတော့ CVR ဆိုတော့ပေးပါမယ် group ထဲမှာလဲသူက PDF file နဲ့ပေးမယ်ပေါ့နော်အဲ့ကိုယ့်ဘာကိုကြည့်လိုက်ပေါ့ဘယ်ဟာရှင်းလဲရှင်းတဲ့ဥစ္စာကိုပြန်ကူးထားပေါ့နော်စာအုပ်ထဲတော့ပြန်ကူးထားလို့လေဆိုတော့သင်တိုင်းပြန်ဖွင့်တဲ့အခါမှာအဲ့ဒါလေးဆိုတော့ပြန်ပြီးတော့ပြောပေးမယ်ပေါ့နော်အခုလဲရေပေါ်အပြင်ဆိုတော့ပြောတော့မှာပါအဲ့တော့ဒီဟာလေးပဲဆိုတော့အရင်ဆုံးပြောလိုက်ပြီနော် PDF file ဆိုတော့မပြောတော့ဒီမှာနည်းပို့ပြီး clear ဖြစ်တယ်အဲ့တော့ straight line method မှာ straight line method ဆိုတဲ့သဘောတရားကဒီနှစ်တန်ဖိုးရွှက်တဲ့ amount ဒီနောက်နှစ်မှာရွှက်မယ့် amount နဲ့တသမတ်ထိတူနေရမှာဟုတ်နော်အဲ့ဒါအဓိကပဲ this method use သုံးတဲ့ဘာလဲ the same amount of depreciation for each year of ownership ဆိုတာပိုင်ဆိုင်တာကိုပြောတာသူ့ရဲ့ပိုင်ဆိုင်တဲ့ each year နှစ်အလိုက်ဟုတ်နော်ရော့ကြတဲ့ depreciation amount ဟာ same amount မဖြစ်လေအတူတူဖြစ်နေတာဟုတ်လားဒီ method ကသဘောတရားအဲ့တော့ဒီနောက်ကဟာတွေမဖတ်လဲရတယ် straight line ဆိုတာ this method use the same amount of depreciation for year ownership ဒီမှာဆိုတော့ဖြတ်ချလိုက်အဲ့ဒါဆိုရင်ရတယ်ဟုတ်ပြီနော် reducing ကျတော့ straight line လို့မဟုတ်ဘူးသူက same amount မဟုတ်ဘူးဟုတ်နော် amount တွေကမတူဘူးသူကဘာကြောင့် amount မတူလဲဆိုတော့ short ချပြီးသားတန်ဖိုးပေါ်မှာထပ်တက်ပြီးရော့သွားတဲ့ကြောင့်သူကလှေကားတွေလို့ reduce ဖြစ်ဆိုတာဒါကြောင့်မို့ဒီမှာသူက reducing method this method use the carrying value of the assets carrying value မှာတော့တွေ့ရမယ်တဲ့ to calculate the amount of depreciation for the year ဒီမှာနေဖြတ်လိုက်ရတယ်ဟုတ်နော်အဲ့တော့ဒီနှစ်ခု straight line reducing မှာဒီ pipe တူလေးပဲတော့တရားနားလည်ဖို့ကြည့်ထားပါ straight line ဒီဘာဖြစ်ရမလဲ same amount of depreciation for year of ownership reducing ကတော့ဘယ်လိုဖြစ်ရမလဲthis method use the carrying value of the assets to calculate the amount of depreciation for the year carrying value မှာတွေ့တယ်ဒါလေးဆိုတာသိထားဖို့လိုပါတယ်ဟုတ်ပြီနောက်တစ်ခုကwhat is the purpose of depreciation depreciation
ရှော့ဝါချင်းရဲ့ရည်ရွယ်ချက်ကဘာလဲပါဖို့စီရွယ်ချက်ကြတော့ဆိုတော့ reason လို့တော့တော့ပြောလို့မရဘူး reason ဆိုတာ cause ဆိုပြောတာအကြောင်းပြချက်နော် deviation ရှော့ချင်းရဲ့ရည်ရွယ်ချက်ဆိုတာမျိုးရှိတယ် deviation ဘာကြောင့်ရှော့ရလဲဆိုတော့လုပ်ငန်းဘက်ကပြောရင်တော့လုပ်ငန်းထဲမှာဆိုတော့ asset ကြီးဆိုတော့သုံးလိုက်လို့ရှိရင်အကျိုးကျေးဇူးတစ်စုံတရာရရှိသွားတယ်ဆိုလို့ရှိရင်နော်ဒီ asset ကြီးကိုအသုံးပြုလိုက်တဲ့ဟာဒီ expert အနေနဲ့စင်းထဲမှာထည့်ကိုပြမပြလို့မရဟုတ်နော်ဒါကြောင့်မို့ဆိုတော့ income statement တွေဆိုတဲ့အခါမှာကျတော့သူ့ကိုဈေးအနေနဲ့ profit and loss column မှာတစ်နှစ်စာလာထည့်ပြတယ်ဘာလို့လဲ income statement of profit and loss column သူရဲ့concept ရ accrual machine concept ရဒီနှစ်နဲ့သက်ဆိုင်သောဈေးတည်ဝင်ငွေတွေကိုဆက်ပြရမယ်ဆိုရင်ရွေချက်နဲ့ deviation ကိုလည်းဒီနှစ်နဲ့ဆိုင်ဈေးအနေနဲ့လာပြရတယ်ဒါကြောင့်မို့ဒီရွေချက်မှာဆိုတာ accrual concept machine concept ကိုထည့်ပြီးတော့ရေးလို့ရပါတယ်အဲ့တော့ accrual machine concept ကိုသူကဒီမှာဘယ်လိုရေးထားလဲဆိုရင် the purpose of deviation is separate the cost of non-current asset over is useful in order to match the cost of the asset over the full period during with the asset and profit for the business charging depreciation is an application of the accrual concept deviation ဒီ accrual concept ရတော့ရှော့ရတယ်သူရဲ့ရွေချက်က non-current asset ကြီး useful အသုံးဝင်သက်တမ်းပေါ်မှာသူကပြန့်နှံ့ပြီးတော့ short ချတာအဲ့ short ချလိုက်တဲ့အသုံးဝင်သက်တမ်းဒီလည်း match ဖြစ်ရမယ်ဘာနဲ့တွဲရမလဲဆိုရင် asset over full period during the asset and profit for the business ဒီ asset ကြီးကိုအသုံးပြုလိုက်လို့ဒီစင်းကာလာပေါ့နော်ဒီတစ်နှစ်စာပေါ့အဲ့နှစ်စာအတွင်းမှာ asset ကြီးကိုအသုံးပြုလိုက်လို့ရလာတဲ့အမြတ်ဝင်ငွေနဲ့ဟုတ်နော်အဲ့ asset ကြီးကိုအသုံးပြုလိုက်လို့ရော့ကျသွားတဲ့တန်ဖိုးနှစ်ခုကို match ဆက်ပြပေးရတာတဲ့ဆိုတော့ဒီစာကြောင်းဒီဒါ accrual machine concept ကိုပြောရတဲ့တူပဲအဲ့တော့ accrual machine concept expand income must be met ဟုတ်နော်ဘာလဲဆိုတော့ sale revenue must be appropriate accounting period ဆိုတဲ့စကားလုံးနဲ့အတူတူပဲအဲ့ဒါကိုသူချက်ပြီးရေးထားပါပြီးတော့ဒီမှာသိတာထင်ကြဒီအောက်ဆုံးမှာနောက်ဆုံးသူညီကုန်းချုပ်တာကcharging depreciation and application of the accrual concept ကိုရေးပေးထားပါအဲ့တော့ဒါ accrual machine concept ရပြီး short ရတယ်ဆိုတာကိုမလို့ရေးပြီးလို့ရတယ်ဆိုတော့ပြောပြတာပါနောက်တစ်ခု capital revenue expenditure ခြားနားချက် distinguish ဆိုတာခြားနားချက်ကိုပြောတာနော် between capital expenditure revenue expenditure ခြားနားချက်ကိုပြောပါဆိုတော့ capital revenue expenditure define လုပ်ခင်တာပဲ capital expenditure ဆိုတာ expenditure where used over more than one financial year period စင်းကာလတစ်ခုထက်တစ်နှစ်ထက်ပိုနေတဲ့ဟာကိုပြောတာပိုပြီးသုံးဆွဲထားတဲ့စိတ်မျိုးစင်းကာလတစ်နှစ်ထက်ပိုနေတဲ့ဟုတ်နော်သုံးဆွဲတာစိတ်မျိုးကို capital expenditure ခေါ်တယ်ဘယ်လိုမှမလဲ slash purchase of equipment တွေဝယ်မော်တော်ကားတွေဝယ်မြေတွေစာအုပ်တွေဝယ်ပြီးရင်နောက်ထပ်ထပ်ဝယ်ကြမလို့တော့ဟုတ်နော်သူဒီမြေကိုဝယ်လိုက်ပြီးဥမာ3000တန်မြေဝယ်ပြီးလို့ရှိရင်ပြီးပြီဒီမြေဒီကိုကပိုင်ဆိုင်သွားပြီနောက်ထပ်ထပ်ပြီးဝယ်ကြမလို့တော့ဒါဆိုရင်အဲ့ဒါကိုဘာလို့ခေါ်လဲဆို over more than one financial period လို့ပြောတာ revenue expenditure အဲ့လိုမျိုးတော့တစ်စက်သက်ကုန်တာတစ်နှစ်တွင်းသွားကုန်တာဟုတ်နော် expenditure were used during one financial period စင်းကာလတစ်ခုအတွင်းမှာသူကကုန်ကြနေတာဆိုတော့ဘယ်လိုလဲ payment of rental ငှားရမ်းကားလိုဟာမျိုးဖြစ်ပါတယ်နော်အဲ့တော့ဒါ capital revenue expenditure လေးဖတ်ပြီးထားပါ state 2 causes of depreciation 2019ကျော်မိကုန်ဟောင်းနော် depreciation ရော့ကျတဲ့ကြောင်းရင်းစနစ်တွေနှစ်ချက်လောက်ရေးပြပြဆိုတော့စောစောကလို့စာရေးစရာမလိုပဲねဆိုတော့၅ချက်ထဲမှာဖြစ်တဲ့ warrantier obsolescence technological advance ဆိုတာလေးဆိုတော့ရေးပေးရပါတယ်2 causes ဆိုတော့နှစ်မျိုးလောက်ဆိုရပါတယ်နော်နောက်တစ်ခုနံပါတ်5 explain ရှင်းပြပေးပါဒါကြောင့် explain လို့မိကုန်းကမေးလာရင်အကြောင်းနဲ့အကျိုးနဲ့ဆိုတာပြောပြပေးရပါတယ် Point it is necessary for a business to account for depreciation on its non-current asset non-current asset တွေကိုလုပ်ငန်းတွေက depreciation ဟလာဘာကြောင့် short ဖို့လိုအပ်တယ်လဲဆိုတာရှင်းပြပေးပါဆိုလုပ်ငန်းတွေမှာ depreciation မ short လို့မရဘူးလေဘာကြောင့်လဲသူ့ကိုသုံးလိုက်တဲ့အကျိုးကျေးဇူးတွေသုံးရလာတယ်ဒါဒီနေ့မှာဝင်လာတဲ့ဝင်ငွေရဲ့ဒီနေ့မှာကုန်ကျစရိတ်ဒီဆက်ပြပေးရမယ်ဆိုတော့ accrual machine concept ဆိုတာဒီမှာရေးကိုရေးရတော့မှာဒါမှမဟုတ် to match the income generate with expand income during the period in accordance with the accrual machine concept to match the income generate ဆိုတာကပူးပေါင်းဆက်ပြပေးထားပြောတာဝင်ငွေနဲ့စရိတ်အဲ့တစ်ခုဆိုတော့ဆက်ပြပေးတာကို generate လို့ခေါ်တာဟုတ်နော်ပူးပေါင်းပေါဝင်ဆက်ပြပေးထားတာပါဆိုတာ accrual machine concept ကိုသူရေးလိုက်တာပဲနောက်တစ်ချက်ကတော့ဒီလိုစင်းထဲမှာဘာကြောင့်ပြရလဲ division ကို this avoid အဲ့လို division ကိုမပြရင်မရဘူးအဲ့လိုပြလိုက်ရင် this avoid ရှောင်ကျင်ပြီးသားဖြစ်တယ် overstating the non-current and profit ဒီလို division ကိုနေ့တိုင်းဆိုတော့ short ပြီးစင်းထဲပြလို့ရှိရင်စတော့ profit တွေပုံနေခြင်းမရှိတော့ဘူးဟောတော့ non-current တန်ဖိုးပုံနေခြင်းမရှိတော့ဘူးအကဲ division မ short မရင်ဈေးတွေနဲ့ profit ကြီးကများနေလိမ့်မယ် non-current တန်ဖိုးကြီးကလည်းမူလတိုင်းဖြစ်နေလိမ့်မယ်များနေလိမ့်မယ်ဟောတော့ဒါကြောင့်မို့အဲ့ဒီ non-current တန်ဖိုးနဲ့ profit
Miani jingo. Oh no, avoid shouting like that way. Now check out to ensure that the financial statement show true and fair value. Oh no, Nicho cinema. The jamu pit was it. Nicho cinema tell like that. A chow ya chality, Pobio true mangan was it, fair value. Miata or tamburi pit was it. At all, the number ngadi, Sera, the chatoketa, chatan, Sera, to me go. Ala. Tongu, Sera, pibida pit. Below Tongu pibida pit or 30. Alka Jones, Mego Massam, Pure Piano. Explain. Shimbiala, why non-currency are depreciated in the financial statement. Nicho sin is very kama. Bajan non-currency stigo, Tamushual Shimbia Biba. Bajan, there's a boy who was studying non-currency and profit to ensure that the financial statement show trend favorable. Dimigo the DPV. How not? Dimigo the DPV. Explain why it necessary for business to come for division on this non-currency. Longani Rema, Baja, non-currency stigo, Tamushual saying DPV. Correct concept, the don't jet. Or be a boss up and the answer to her. Oh no? What is the bubbles of the debate? We follow sure to each of your wireless way. DP. The Jam Lucer. Nacha. Oh no? Nick. Nick Nacha, so me on don't woody. DP. Era DP was jet up. Depreciation show at you a jet. Long anyhow. Nicona, Bada Division Charlie. How no? Be long any them are swear seeing them at Rimalo Shoale. Seeing him up at Division Long any of Division Eventually, you I don't want to make pity. Arabe. Around the Masari block when you are to a nature division of Patricia. Dear don't jet us, Rajetta. I don't jet I must have. Yabare, okay, Dalsaro, a cool purity Jamadi, a theory by nature, Savan rock, only break by it, protect boundaries at Tuza Piro, Pino Tespotea Posari, a Dimasar creation log Yaminu, Sony Piamo, or the face to face in the Luro, I am a home, Siale Amia. Minole, Sa Lilo Mayama, no, a good Mino, Dimasara, Anxiety in the Pebuga, a cool separate definition, but not the Yamino, South of Pianguita. The Naripian point Sapian Jimeno, Rally Mino, South of Pianguita, ready. Being Dalu Chapita, Rasoabra Chatunjago, Sarat Chapitame, how we know, at Dalu Samino Piangupitava, I do it, the photo or now PDF finance Rapopitame, not PDF and Bobiame. I did PDF finance master, the chat is a Yipit outside, let me know Popitame. Rapopitame, I go out and be up, GSU, good thing like machine, a good thing like good table, no? Rock good in of your idea. Chow Yali Garo Division up at the bureau, theory by ne, GMS or just a vine lady, thin the ideas of Chow Yali, Minus or Piaparitava, Aro, Siawi to beat her no Silepian Papian Gita, Piambiro, Lila Pitame, Senior need or then any these, but not to pay her as anybody, Piampumuro, Shiman Tene. She knows there are gay European within Yamas Russian Minusera, Jogama, Senior need or Chajin Point Mamma. So Chini Gibido Mamino, Sunny Tenina says, Sadon Sally, Sally Sangalama, so Chini Gibido, I don't must right. Sally Sangama Poeme, Omadine Betty, but not to go Shida, the Universal Lumia Italu Yamu, Tiao Sa Kongli in Sera, who must say out of Percy out of a little Concha Biro, as a Temuro Sidi Tarashi, no? I put sapien for. Ara sending up by Jerusalem, Minus, Government, the New York. Obino, Gero, things are living really love it. The near us, the night at John Walia, Daneves or Nigo Chole. I don't make, Jamai Puseba.